YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဖေရနိုင်ငံညော်ဆိုင်ရေးဆရာအေဒီတာဂုံတရရှိပညာတတ်ကြီးဒရိတာပါလုံးမှာချင်းနေမှာရေးဖို့အစီအစဉ်ရှိသေးတယ်ဒီလိုအောင်မြင်ကြောကြားတဲ့လူနဲ့ပတ်သက်ခွင့်ရတာကိုဂုံယူကကောင်းမှမသိဘူးဝင်ကြည့်ဦးမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။မင်းသမီးတယောက်လှုပ်တော့မယ်ဆိုရင်စာနေစင်းသမားတွေကလည်းအရေးပါတာပဲ။သူတို့ခင်အောင်ချစ်အောင်ရင်းနှီးအောင်လုပ်ရတယ်။သူတို့ဝိုင်းပန့်ပူပြီးတော့နည်းနည်းဖြစ်တာပေါ့။အဲ့ဒီဂျာနယ်လေးပါတဲ့နဲ့တီတီနေကတော်တော်ခင်လာရင်အရခင်တာပေါ့။မမီတို့ဆိုသူတို့ကအရန်နေရပေးတာ။အမွေပေါ့သိတယ်မလား။မင်းမရှာသေးဆိုတော့တရင်ရလဲစုံနေလေဒါကြောင့်လဲပါတာပေါ့တူတူနာမည်ကြီးတာနော်မဂ္ဂဇင်းစာအုပ်တိုင်းမှာသူ့နာမည်ကိုတွေ့တာဟိုကိုဝင်းကြီးတို့ကိုမြတ်ခိုင်တို့လောက်နာမည်မကြီးပါဘူးဒါပေမဲ့ကျမနဲ့တော့မရင်နေဘူးကျမနဲ့ရင်နေတာကိုဖတ်တဲ့တဖွဲ့တည်းလေသိကြမလားအမွေတွေအကြောင်းသိတယ်အကြောင်းသိတယ်ဘာအကြောင်းသိတာလဲဩဒီလိုပါဟိုကိုဖတ်တဲ့နဲ့ကျမတွေကလူပြိုပွားတဲ့ခင်ရတာအရင်ကကိုပတ်တက်ကဆင်းရဲတယ်လေသ
ตุ้มมีมาเมกวนอยู่สุดาชันน่ะเลยโหปุ้งนี่ไต่ไปสิไอ้ตัวกูบัดตะก็สายเสียปอกสาเลยไปสิติล่ะบ้าทิ้งชีวิตอยู่เลยไม่ติดออกตัวติดๆอ่ะดิอย่างโหนั่นสัตว์ตาเว้ยโตไล่ตาตัวก็มาเลยเพชรหลอกมาติติไม่ติดอ่ะสุบ้ามาไม่ใช่ติดแต่มาล่ะอมวยป้อกูบัดจะจองสับเปียวบ่าวติติเอ้ยกูบัดติไม่มาปะสันชันน่ะไปมั้ยกูบัดติกูจ่อเลยดิ กูบัดเต็มไปมาปะสันชันน่ะไปมั้ยกูบัดเต็กกูจ่อเลยดิกูบัดเต็มถอนน่ะเด้ติจันเนี่ยไต่สุดาแล้วตุ้มมาอินนี่เนี่ยถอนน่ะล่ะตุ้มไปบ่อืมตุ้ยจิอ่ะเลยเลยไม่ย้ายไปหาตุ๊ๆบ่อไม่ตุ๊บ่อูสิมามีเปล่าล่ะเลยไอ้กูบัดเต็กก็ซาไปยิดแต่ดาปะสันชีดาบ่พูเอ้ตุ้มมาซ้อนน่ะตะคู่เดียวสิเดไอ้ซ้อนน่ะสิโหลแลหลูเนี่ยเสียเสียเนี่ยไว้มานี่จ้ะล่ะไอ้ซ้อนน่ะเลยโหตะมีอะต้องชะอันเดียเลย ที่อยู่อัปปาเลยกวยตะมี้เลือดด้วยติเตียก้าวดุโลซีซั่นปีนี้เนาะซีซั่นปีโอมาโหจันทร์นี่พัดติกะเลยตะมี้ด้วยไม่ใช่หรอกมันผิดฟูตีกันมะล่ะอารมณ์มันมีซีซั่นปีมั้ยเอ้จันทร์นี่พัดติเนี่ยตุ้ยได้คาราตะมี้อ่ะเฉี่ยวลงเนาะมะเลดาไม่รู้ตะมี้อ่ะลึกตับบาเด้โหอาจารย์ไม่ดีแบบไม่รู้ตุ้ยนะติเตียรีไลฟ์ปูไปมาล่ะอ๋อไม่เลยอ้าจนเราเลยเช็ดชิ้นเล่นชิ้นเราเลยชินดูเว้ย มามามีไล่ปูไปတော့တဆင့်ငါကြီးဖြစ်နေမှာဗောအဲ့တော့ကိုမကိုသွားလိုက်ကိုကျတော့ဆရာရဲ့တမီးကိုကူညီပါအောင်မြေတော်မြောက်ပြီးပါဘာညာဗောဟိုရှုပ်ပါလေဆရာတွေကခေါ်မနေနဲ့ဖိဖေးလို့ဒယ်ဒီလို့အဲ့လိုတော့ဖတ်ခေါ်ပလိုက်ခေါမမလားတူတူရဲ့ထိတ်လို့မသိပဲနဲ့ဟိုးမင်းမီလူစားမဲ့သူရဲ့အားလိုက်တာဟိုဖိဖေးလို့ချွတ်ချက်ပြပြလေးခေါ်လို့ညီကိုရဲမထုတ်ပါဘူးဟိုအရေးကြီးတာသူနဲ့တွေ့ရခါ
ေးအောင်မှာပဲကြာနေလည်းမင်းကဖတ်ဘူးကနာမည်တော့မမင်းဆယ်ခိုင်အထိတော့ထွက်တာမင်းကအောင့်နေပြီတို့ကြာနေကရုပ်ရှင်ဂီတသတင်းတန်းတန်းနေထည့်ချင်တာဟာကွာကီကီရတိတ်ခဲ့တော့မင်းဟုတ်သားလို့ဆရာကြီးရယ်ဆရာကြီးသတင်းကဟောင်းပြီဆရာတိဟမ်ဒီမှာကျွန်တော်ဟာမှာအတိဒီတဲ့ဒီကဘာလို့ဟာဆရာတိဒါတဲ့တိမဟုတ်ဟမ်စိုးမပါလေဒွေးသည်ဆုံးမလေးဒွေးသည်ဆရာဒွေးသည်ဒွေးသည်ပုံမှာဟာမင်းတည်သည်လို့လို့ပိန်နေသည်လို့လို့ပိန်နေသည်ပုံမှာလေဟောပါဦးဆရာလေးကျွန်တော်တေချာဖို့အစိုးရကိုလေစိတ်ရှင်းနေစီဓာတ်လေးကိုချစ်ထားတာဟာဓာတ်ရချင်တာဟုတ်တယ်ဟာမင်းဓာတ်သူအင်းကြီးပေါ့ဟာဘယ်လိုပါလဲကွာငါတို့ကအမှုပညာကြောင့်အသက်လက်လေးနေဒီမှာဖတ်လိုက်အောင်တစ်ကြတယ်ဆရာလေးဒါအစ်စ်ဖြစ်လေဘယ်လိုသိရမှာလဲမင်းကအင်းကြီးကွာမင်းကအင်းကြတယ်မဟုတ်လားတစ်ကြတယ်ဝါဟာအစ်စ်ဆိုဘူးဆရာကြီးဓာတ်တည်တဲ့တစ်တာရှိဘူးလားဆရာလေးဟာမင်းအင်းတစ်ကြီးကွာအင်းတစ်တယ်ကျိုးဆိုတော်သေးတယ်ပြင်းလို့ဆိုနော်ကိုဒီဘောက်ရှိကိုဒီနေနေကြည့်ကဲဟဲ့မင်းအင်းတည်တော့ဒါဆိုရင်ဒီဆက်တည်းဟိုအစိုးရဂျိုးမာလေအစိုးရဂျိုးမာဂျိုးမာဂျိုးမာဆိုယောက်ျားလားမိန်းမလားမိန်းမရှာဘူးဇက်မိန်းမပါဆက်တည်းဟာမသိနိုင်ဘူးမိန်းမမိန်းမဂျိုးမာမိန်းမဩမိန်းမပါကွာမင်းကလည်းဂျိုးမာမိန်းမဘယ်လိုဖြစ်နိုင်မှာခင်ဗျမင်းဘယ်ဂျိုးလေးချက်ပြောရတာလို့ငါပြောတဲ့ဂျိုးမာခင်ဗျမိန်းမပါဆက်တည်းအဲ့အစိုးရဂျိုးမာရဲ့ဟို CD လေးကတ်နှစ်သိန်းပဲကုန်တယ်လို့ကျွန်တော်ရေးလိုက်ဒါတည်တယ်ဆက်တည်းဟာရောမဖြစ်နိုင်တာဆရာလေ။အဲ့တော့ train လာတော့တသိန်းဝက်ပဲပုံတယ်။အဲ့ဂျိုးမတသိန်းဝက်ပုံကဖြစ်နိုင်လား။လုံးဝမဖြစ်နိုင်ဘူး။ဟောဆရာပြရတယ်ဒီမှာအဲ့ဒါဖြစ်နိုင်တာမဖြစ်နိုင်တော့တာဒါအစ်စ်ပဲ။ကျွန်တော်ပြပါမယ်နော်ပေါ့။အဲ့ဒီကျွန်တော်ကအခုဒီဘက်ပုံကိုအဲ့ CD ကတ်တသိန်းဝက်ပုံကိုကျွန်တော်ရေးလိုက်တယ်ဆရာပြရ။နောက်တစ်ခါကျတော့ဆရာပြရတယ်မဖြစ်နိုင်တာဘူး။မဖြစ်နိုင်ဘူးဆိုပြီးထိုက်ရေပေါ့။အဲ့ဒီဒီဘက်ကဒါအစ်စ်ပဲပေါ့။ဟောဒါညှိကုန်လို့ပြီနဲ့။တူတူဖြစ်ပြလက်ဆက်ဗျာ။မင်းပေါက်ကြရည်ရေးတဲ့တခြင်းကြောင့်ငါတော်တော်ဖြည့်ရှင်းရမနေတော့ဘူးနော်အချိန်ပေါက်။မင်းပြတဲ့တခြင်းဆိုငါတော်တော်ကိုယူဆိုင်နေမလုပ်ပါနဲ့ကွာဆရာတိတ်ကအစ်စ်ချိုက်တယ်ကျွန်တော်ကတော့အစ်စ်ဆိုဟာရပါရပါဆရာဆက်နေရပါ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 မဟုတ်ဘူးကွာဆာမရဘူးလို့ပြောတာအစ်စ်ရပါလေပြောစာရေးဆရာလက်ကမ်းရဲ့ရန်ကားစွာရေးသားမှုကြောင့်နော် Editor Journalist ဘာတင်ဒုက္ခရောက်သွားခြင်းကြောင့်ဒီအရာကြီးလေအစ်စ်ဘောဆရာရဲ့ဘယ်မှာဘာတင်ဆိုကျွန်တော်ငေးတယ်ဟုတ်ပါဘူးဆရာလေးဘာတင်ကဆရာတိတ်ပြောနေတာဆရာကဟာမင်းမလုပ်ပါနဲ့ကွာဆက်တော့နေကွာငါကြာနေမှာငါကြောင်းကြီးလို့ကောက်မလားကွာပြောင်းကီတော့မင်းတာဝန်ယူထားတဲ့မော်ဒယ်ကန္တာကိုမင်းပါ
ောင်းပြရမယ်ရှိကိုတာကိုကြည့်ပြီးမှဒါကိုမျိုးမင်းကတင်လည်းမသိဘူးတော့ပြန်ထုတ်ပြန်မသိပါဘူးရေးကြံလေးကိုဆရာကြောက်ကိုပြန်ရေးခင်ဗျာမင်းဒီကိုဓာတ်နဲ့ချိန်ပါဟောမင်္ဂလာပါဆရာတေအာမင်္ဂလာပါဆရာဟောင်းကြီးကျွန်တော်စာမူကလေးလာတောင်းတာပါမနေ့စောစီတောင်းတာခဏအာနာဟုတ်ကဲ့ကျွန်တော်လည်းအာနန္ဒာကိုပြောအောင်မြန်မာလေးထုတ်တော့မြန်မာဒီလေရီဟမ်ဆရာဟောင်းလွန်ခဲ့တဲ့နှစ်လပါပြီးသားကြီးအဟောင်းကြီးဗျာဆင်းနေဆရာတက်ကလည်းဘယ်ဟောမလဲစက်ကူလည်းအစ်စ်ဟောမှာဘောဘယ်လည်းအစ်စ်မနေ့ကရေးပေးတာလားမဟုတ်ပါဘူးဆရာတက်ဟာဘယ်နဲ့မဟောအောင်ပါလဲခင်ဗျာရေရရာပဲကွာလေအားလုံးတူနေတယ်တနင်္လာနေ့ကစနေဖြစ်တယ်။ဘုံတခုကတနင်္ဂနွေနေ့ဒီဟောစရံအဟောင်းကြီးပေါ့ဗျာခင်ဗျာပါပြီးသားကြီးပဲနဲ့ခုနကသားသမီးတို့ကဟောစရံနဲ့ဆရာရေအကောင်းညာတူနေတူမှာပေါ့လို့ခင်ဗျာတူလိုက်ရတယ်လွန်ပါလေဗျာခင်ဗျာရှေ့စီရည်ကြုတ်ကမကြိုက်ဘူးနားကုန်ပြီလေဟဲ့ရွှေပုံသံလမ်းကတီမတ်ဆိုင်ကနေဂျေကော့ပီစကုဝယ်စားတာတာပါအဲ့ဒါရေရည်ရေးစရာအားမလားဗျာဒီလိုဆရာရဲ့အဲ့ဆရာဂျက်ကော့ဘစ်ကစ်ဒီအရောင်းထိုင်နေအဲ့ကျွန်တော်လာအခုညတောင်းတာနဲ့ကျွန်တော်အဲ့လိုရေးပြဆိုရေးပေးလိုက်ရတာမဆရာတို့လေ next copy တော်လေးပူတော်ပါမယ်ဗျာဟိုကျွန်တော်ကအဲ့ဒီဆရာ sponsor sponsor ဘာလို့ sponsor ကကျုပ်မသိဘူးခင်ဗျာမလို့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 ငါမကောင်းအောင်ဗျာအဲ့လိုမဆရာကောင်းပါလားဆရာကောင်းလားလေဟိုဆရာကျွန်တော်ဆို sponsor ရေးရရာဟိုကွန်ပျူစီကြော်ညာတာလေးဖြစ်နေတယ်ဆိုတဲ့အကြောင်းကိုဒါသူတို့ရေးလိုက်တာအတိတ်တော့ရောဟာငါအချင်းချင်းမို့လို့အမှန်တိုင်းပြောနေတယ်။တော့မရှောက်မရေးနဲ့နော်။မင်းကငါလက်ပစိုးတက်တယ်လက်ဆောင်ပေးပါမယ်ကွာ။ဩော်တည်ပြီတည်ပြီ။ဟမ်။ဒါကြောင့်မလို့ဟိုတစ်ပတ်တော့ဗိုလ်ဓမ္မသားတွေလက်ပစိုးပြီးလမ်းလျှောက်ထပ်ပါဆိုဟမ်။ဒါကြောင့်ကျွန်တော်တော့ဟုတ်ပါဘူးဆိုးတက်တယ်ဝဝမိလိုက်တယ်ဟမ်။ဟာဟာဟာ။ဘာဖြစ်ရလဲ။ဆိုးပေါ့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 ကျွန်တော်မသိဘူးဟမ်။ခင်ဗျအဟောင်းတော့ဘုမတိတ်ချာအဟောင်းမတော့ကျွန်တော်အတိတ်ပဲတော့ခင်ဗျားပတိစိတ်ပါအတိတ်ကအတိတ်ပြောင်းလဲမှာအာယုံလေးမှာတကယ်ပေါ်တာပဲရှိပါခုနှစ်သားကြီးကတကယ်လျှောက်လို့နော်အခုမျိုးတန်တာလို့ရှူတယ်ကျွန်တော်သွားမယ်အဲ့ဒီရက်ဆက်တင့်တင့်ထွန်တင်တော့ဝင်မယ်ပြီးရင် John International Model အတိတ်ကိုသွားကြည့်မယ်ဟုတ်ဆရာဆရာအတိတ်လေးဆရာအတိတ်လေးရောဆရာဆရာလူကဆရာလက်ကတော့လက်ပိတ်သွားတာပါဘာမှမရဘူးနော်ကဲအတိတ်တော့တိုင်းတယ်အဲ့တော့လောက်ဆုံးရောက်လက်ပိတ်လေးပြီးရောနော်ဆရာတော့ဟုတ်တယ်နော်အခုတော့မင်းသမီးတွေမင်းသားတွေကလေးတအားမပေါ်တာပဲလာကြပါလေအားလုံးလို့ကိုယ့်စီကိုလေတို့အကြောင်းကြားနေထဲမှာရေးပေးစီချင်လို့ကိုကရေးပေးပါလေဘာလို့မဆိုအားလုံးကိုရေးပေးတာလေလက်ဆောင်တွေမှာယူလာမှုမလို့ပါဘူးခါကြီးကရေးကြည့်ပါဦးလက်ဆောင်ပစ္စည်းရဲ့လို့ဘယ်ဟုတ်ပါ့မလဲဆရာတို့လေတပည့်လေးရလေတီတီပြောကြတဲ့ကကျမလေးဆရာဦးပါခရုကျွန်တော်လို့ဆိုကျမကိုပူဇော်နေတာရှင်ဆရာလည်းအရန်တော်တာပဲမဟုတ်လားဆရာကတော့ချောအကြောင်းလာအကြောင်းသဘောကောင်းနေဆိုတဲ့အကြောင်းလေအများပြောနေကြတာဟဲ့သမီးသမီးဒေဒီနဲ့မမလို့ခရုလိုက်ဦးမေဟုတ်ကဲ့သမီးတို့ကိုသမီးအရင်နေ့တယောက်လို့သဘောထားပြီးဆုံးပါပါနော်ဒေဒီနဲ့မမကြီးကိုမိမိကတော့ပါလေဆွေးနွေးရပါ။အဲကဲသူ့လိုချင်ဆုံးစုပဲပြေးလိုက်ပါမယ်။ဒါဒုဒါဒုဒါဒု။သမီးလေးကအနုပညာနဲ့မြင်မှာအောင်မြင်တဲ့အကျယ်တဝင့်ဖြစ်ပါစေလို့နော်။အမေရက်သွားကြတယ်မလား။ပြေးဆုံးနေပြပါစေမမီ။အေးကန်းဝိုက်ပြီ။အနုပညာလောကလေးကိုဝင်မယ်ဆိုရင်ကိုတကယ်ပဒနာပါလာလား။ဘလောက်အထိစိတ်ဝင်စားမှလည်းဆိုတော့တည်တည်ချာချာစဉ်းစားပြီးဆုံးဖြတ်တကယ်ဖြစ်ချင်တကယ်လို့ကိုတကယ်ဝါသနာပါတယ်ဆိုရင်ဟိုမိမိနားထောင်နေပါလေဒယ်ဒီအဲဒယ်ဒီတို့ကလည်းကုညာကျုံတာဟောနာမည်ကြီးခြင်းတို့အလေလာတာမျိုးဆိုရင်ဟော
ူညီရတဲ့တတိတို့ကိုညီညာကြုံနာဖို့သမီးလေးရလေအယံကိုဝါဒနာကြီးတာဆရာရဲ့ဟိုသမီးလေးစစကားပြောကလေးကလေမင်းမင်းမင်းသမီးလုပ်မယ်မင်းသမီးလုပ်မယ်နဲ့စပြောတာဟုတ်လားတို့တို့ကိုဝါဒနာကြီးရှာတာပဲအော်ဦးဆရာနော်ဟုတ်တယ်ဆရာကတော့ရဲ့သမီးလေးမတက်စပြီးစံကလေးကတကလေးချီလေးလှုပ်ခါလှုပ်ခါနေလေသမီးလေးကကပြတာအဲ့ဒါဆိုရင်တော့သမီးလေးစိမ့်လန့်လေးနဲ့တူးနေပြီသမီးလေးစိမ့်လန့်လေးကလည်းလေငငယ်လေးကသူများဆော့လိုက်ရင်စေးထိုးအတူဟိုနကြတူအဲ့ဒါနဲ့ဆော့တာသူကစေးချောက်တက်ပြီးဆရာမမကြီးဖြစ်အောင်လုပ်မှာလေလေဖေကဂျာနယ်လစ်ဆိုတော့စာရေးစေချင်တာသူကမရေးပါဘူးအဲ့ဒါပေမဲ့ဆရာမမဖြစ်ရင်တော့စိမ့်လန့်ပစ်စီးဆိုတဲ့နာမည်နဲ့ဝတ္ထုရေးမယ်ဆိုပဲဟုတ်တယ်သမီးအဲ့ဟုတ်ပါဟုတ်ชื่อซินชื่อซินจ๊ะจ๊ะครับมิมี่ลงเลยสรแล้วบาดีติดกันได้มิมี่บาลงอ่ะมั้ยสรดิดิပြောเลยเสียหายเจม่าก็ยังไม่ซูมากซีบัวยี่เลยก็อึดๆใช่ไปได้ใช่ล่ะนี่ยงกันได้อ่ะดิพี่รออนุปัญญาอตัยไว้เนี่ยแหละอเสร็จด้วยไม่ใช่ติ๊ดๆเนี่ยก็ตะมี้เล่มงาซองตะคู่มาปั้นเจ้าพวกโหลอหับเพียงเนี่ยยินดีจ้ะล่ะตุ๊ฮะหญ่อไล่ตาจาร์เนลิสอุบัติโลนูอาโกบาเสียเยตะมี้เล่มาแลอภิยาไม่ရှိတော့เสียเวอภิเนียหนีไปบาโลอ๋อเสียกระว่าแลตะมี้เล่เยอเมเนียยัดไปบาเนาะโหชุบบาเลยดิเสียรู้สนีหมองนาตะมี้เล่โหตะมี้เล่โหตบทาบาโลจม่าอัพบาเลยရှင်ย้ายๆแน่ๆซ้มมาบากุญีจาบาကောင်းတယ်သိကောင်းပါလေအဲ့လိုယုံယုံကြည်ကြည်အမှန်နဲ့ကျွန်တော်ကစိတ်ချလက်ချအတောင်းဝင်ယူချင်တာအတောင်းဝင်ယူပြီဆိုတော့ဒီသမီးလေးတောင်းဝင်ကျွန်တော်ဆိုမှာအပြစ်ဖြစ်သွားပြီအဲ့တော့ကျွန်တော်ရဲ့အုတ်ချုံအောင်မှာကျွန်တော်ရဲ့ဒါဆုံးမမှုအောင်မှာသူအမြင်ရှိဖို့တော့လိုမယ်မိမိကဒေးလေးစကားအမြင်နှထောင်နေမှာပါနော်သမီးကတော်တော်တက်တယ်နော်ဒါကမင်းမဖြစ်မင်းမလုံးမင်းတို့ဒီလိုတော့စိတ်ချနော်စိတ်ချပါကျွန်တော်ရွှေစင်ကြော်ကြော်နော်ကျွန်တော်စီစဉ်ပါမယ်အဲဒါပေမဲ့ပထမကျွန်တော်ဘာလုပ်တင်လဲဆိုရွှေစင်ကြော်ကြော်ရုပ်ရှင်ဗီဒီယိုရိုက်တော့မယ်ဆိုတော့အကြောင်းကိုလူတွေစိတ်ဝင်စားပါဒါလို့အဲ့တော့တခုရှိပေးမရှိရင်စိတ်ကြိုက်ရိုက်မယ်အဲ့ဒီတပ်ပုံနဲ့တည်င်းကိုချက်ဟမ်ယောမကြည့်ပါအောင်ဆင်းရဲကြောင်းရွေးထားအောင်များရရှိအောင်မရှိဘူးဘာရေးထားလို့လဲတမီးနဲ့စိုးစော်စော်တော့ချက်ချင်းမယူကြတော့မလို့ရေးထားတာမတွေ့ဘူးလားအဲ့တော့သူတို့လောက်လားတမီးကဘာမှဆုံးဖြတ်ရသေးတာမဟုတ်ဘူးဟုတ်လို့လားတွေ့လားတွေ့လားဒါရိုက်တာရရတော့တကယ်ချင်းနေပြီတမီးကိုအမေကလည်းတမီးမဟုတ်ပါအောင်ဆိုနေမှတမီးမဟုတ်ဘူးဆိုရင်ငါသွားရှင်းမယ်တွေ့မယ်တွေ့မယ်သူတို့ရဲချင်တိုင်းရဲလို့ရမလားမခင်ရွှေကဒါမျိုးဆိုဘတော်မှမခံဘူးဟောကျွန်တော်စီတော့ဂျန်နယ်ဥပဒေလာဝသည်တယ်ရွှေစင်ကြောင်ကြောင်ဆိုတဲ့ကော်မတီတရားဝင်းသိဒီမိုကိစ္စအဲ့ကျွန်တော်စီအကူကြီးတောင်းသေးတယ်အဲ့ဒါသူရဲတာဗောသူကရဲကြီးတာပဲဘသူရဲလဲဆိုတော့သူသိမှာဗောအမေအမေသွားရှက်မှာကိုရှုပ်ပေါ်မှာနော်ကိုအောင်ဘလို့လောက်ကောင်းမလဲအဲ့ဒါတော့ကျွန်တော်မသိဘူးစာနယ်သင်သမားဆိုတာသူတို့မြင်မြင်သူရေးကြမှာပဲ Journalist ဥပဒေဆိုတာကျွန်တော်အလုံးနဲ့ခင်နေကြတာပဲမျောသိကျင်တယ်ဆိုလို့တမေးချင်ပါဗျာသွားမယ်သွားမယ်ဒီကိစ္စရှင်းငိုရှင်းရမယ်လာသမီးစကူရာစုအစားတော့တယ်
long fellow ပြောခဲ့ဒီနေ့တော့အကြီးကိုစာနေစင်းဥဆောင်တာအဲ့တော့ငါတို့လူဒီ journalist တွေဖြစ်ရတာအကုန်လုံးဟမ်လူဆိုတာတည်င်းတစ်ခုပြည့်ပြည့်စုံစုံတည်နေတာတည်င်းဆိုတာလေတည်င်းအင်္ဂါရညီရတယ်ပြည့်စုံအချက်နဲ့မပြည့်စုံလုံးဝဘူးမရှိဟမ်ဥပမာမင်းမင်းတယောက်ကဒါရိုက်တာတယောက်ကိုကွာရှင်းမှုကြိုးစားဆိုတာမျိုးဘယ်မင်းကြီးလဲနာမည်ရမသိဘူးဆက်ပါ့မလားတည်စီဟမ်ဟုတ်ပြီတော့ကျမစိတ်အမေပါဆရာဘတ်တင်မှတ်မိပါတယ်နော်မှတ်မိပါတယ်စိတ်နာမှာအမြဲတမ်းတွေ့ထိုင်မထိုင်ပါဘူးဟမ်ဆရာဘတ်တင်နဲ့ကျမဖြေရှင်းဖို့လာတာအေးစေးပြောတာပေါ့ထိုင်ပြီးတော့ပြောကျွန်တော်အေးစေးနာတော့ထိုင်မထိုင်ပါဘူးဟာဒီသစ္စာတောင်းနေမှာကျမသမီးစိတ်နဲ့စိုးစောစောတို့ကိစ္စရေးထားတာကျမလုံးဝမကျေနပ်ဘူးကျမသမီးတွေကလည်းတော်တော်စိတ်ဆိုးနေတယ်ရောက်တယ်နော်။ပြမင်းကြီးရဲ့တဲ့င်းမှာဟုတ်တယ်ပြီဆရာ။စိတ်နဲ့စိုးစောစောတို့ချစ်သူတွေဖြစ်နေကြတယ်ဆိုတော့ရုပ်ရှင်လောကတလောကလုံးသိနေတယ်ဆရာလေ။မဟုတ်ဘူး။ဒါတက်တက်ဆွဆွဲတာကျမတရားဆွဲမယ်။ကျမသမီးလေးစိတ်နဲ့စိုးစောစောတို့ကမောင်ရမလို့ခင်းနေကြတာ။မင်းသမီးနဲ့အဆိုတော်ခင်းတာဆန်းသလား။ဒါကိုပုံကြီးချစ်ချင်နေကြပါပြီ။ကျင်းနေကြပါပြီလို့ဂျာနယ်ထဲမှာရေးတော့ကျမသမီးဘက်ကနစ်နာတယ်ရှင့်နစ်နာတယ်ဟိုဒီလိုရှိပါလေဟိုစိတ်နဲ့စိုးစောစောနဲ့အပြင်မှာလည်းတို့ကတွဲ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 နေတာဆိုတော့အဲ့ရှင့်ရှင့်ထက်ဆွဆွနေပြီလားဒီမင်းတက်တန်းဒီတည်ရင်ရေးတော့မင်းကိုင်ကန်ရှင်စီကွန်ဖာမလုပ်ဘူးဟိုဆရာလည်းဟိုပန်းကတော့ဝယ်ပါလေဟိုကျွန်တော်ကမင်းသမီးကိုစားတော့မလားလို့ပြီးတော့ဟိုခေါင်းညင်ပြီးတော့ထီးဖို့လို့ပြောရတယ်လေဒါသူငခံသွားတာပဲရှင့်ကိုခေါင်းညင်ပြရဲဆိုတာဘာမှမသိတော့ဖြစ်မှာပေါ့ကျမသမီးကအခုမှခလေးပဲရှိသေးတာဟုတ်အရင်မစစ်ဆွဲပါနဲ့တခြားဂျာနယ်မဂ္ဂဇင်းတွေဘယ်သူမှဒီလိုမရေးဘူးရှင်တို့ဂျာနယ်တခုပဲစိတ်ကမ်းမရှိရေးတာအဲ့လိုတော့မပြောနဲ့ဗျဒီကိစ္စကိုညင်းနေဆိုရင်ရှေ့အပတ်ထွက်မဲ့ဂျာနယ်ထဲမှာလက်မခံဘူးဆိုတဲ့အကြောင်းညင်းတဲ့အကြောင်းထည့်ပေးမယ်ကျော်တော်ပဲမားရယ်ဆိုရင်လည်းတောင်းမှန်နေကျမကိုဘတ်တင်မျက်နှာကြောင့်ပြီးခံလိုက်နေနောက်အပတ်ကိုတည်တည်ချာချာဖြည့်ရှင်းပေးပါကျမကိုဝင်းငင်းလို့တည်ငင်းတို့မျက်ခတ်လို့ကျေချင်လို့ရအောင်ပြမရှိသည်များဂျာနယ်တက်အကုန်လုံးသာအနှက်သွားပြောပြောမေးပြောမေးဂျာနယ်ထဲမှာပါအောင်လက်ကိုရှင်းအောင်မေးအဲ့ဒါကြောင့်ငါပြောတာမင်းတို့ကဘတ်တိတ်ကတမဲလုံနေပြီးတော့ညံ့လိုက်တာကွာဒါတော့အနည်းကအကျူရှင်နေတဲ့မင်းတို့ပေးနေတဲ့ journalist တွေရဲ့ဂုဏ်သိက္ခာကြီးတန်ဖိုးလင်းကဒါတော့ပြောနေတဲ့ကြားတွေကဟမ်မဟုတ်ဘူးဆရာရဲ့ဒီမိမတက်တက်နဲ့ညင်းသွားတာဟမ်ဟုတ်ပြီဆရာဒီကိစ္စကိုအကြောင်းပြလို့သူတမင်းကိုလေညာနေတဲ့ကောင်ပေါက်တက်တက်လို့တော့ကျွန်တော်မခံနိုင်ဘူးဆရာမင်းတို့ကမခံမဲနဲ့သွားရေးတာကိုကွာပြန်ရှင်းပေးလိုက်ခံရင်းလိုက်တာကျွန်တော်လက်သေးတော့ဆွတ်ထိုးပြစ်ရှင်ကထိုးပါကျွန်တော်ဟာပတ်မှုလေးဆရာဘာမှလည်းမပြောတာအဲ့ဒါဆိုလည်းကြည့်ကြမင်းဘာလို့ငါကြည့်ပြီးပြောနေလဲမင်းကဘယ်နှမှာအရင်ကြွားတိခံနိုင်ရအေးဒီမင်းသမီးကိုယ်ဝင်နေဝင်လာရင်အပိတ်ဆော်လိုက်ကြည့်ကြည့်ငါပြောရတာဘတ်တိပြောရတာဘတ်တိကအမှန်ဆိုလက်ခံအမှားလည်းမခံဘူးဘတ်တိဘယ်တော့မှအမှားမလို့ဒါဘတ်တိအမှန်ပြောဒီမင်းသမီးကောင်းကောင်းသိပါလေသူကဒရိုက်တာအော်ပါရဲ့အနောက်ကဘယ်ကင်နဲ့လှုပ်လှုပ်လှုပ်နေကူအိဒရိုက်တာအော်ပါဆိုတာကရွှေစင်းကြော်ကြော်ကိစ္စငါနဲ့တွေ့ချင်တယ်တဲ့ဒင်းတွေ့မယ်ဒီကိစ္စကိုကျွန်တော်မင်းနဲ့ဆွေးနွေးပြဖို့ဒီကလေးမလေးရဲ့ဓာတ်ပုံကိုမဲ့လို့ channel ထဲမှာတွေ့လိုက်တယ်ကျွန်တော်သိသဘောကျတယ်အဲအထူးသဖြင့်ကိုဘတ်တိတ်ကသမီးဆိုတော့ကိုကောင်းတာပေါ့ကောင်းမလေးကကျွန်တော်အဖေအရင်တယောက်ကသူကအားကိုးတယ်အဲ့တော့ကျွန်တော်မှတာဝန်တစ်ခုလိုဖြစ်နေတယ်ဟုတ်ကဲ့ကလေးမလေးကသူ့အဖေကိုရှိတော့အဲသူ့အမေကလည်းဟိုပါပေါ့အခုလေလေဗျတော်တော်ကိုဝန္ဒနာကြည့်ရအေးကိုဖြစ်ရှင်ကြပါအဲ့ဒီကလေးမျိုးတွေကိုလုတ်ပြမှလည်းလုတ်ပြရကြုံတတ်တာဟုတ်တော့ပေါ့တစိုက်ချက်ကကျွန်တော်မှနာမည်လေးဆိုတဲ့ဇာတ်တော်တစ်ခုရိုက်ဖို့ရှိတယ်ဟုတ်လားနာမည်ကတော့သုံးတာလည်းအေဂရစ်ပေါ့ဗျာ
ไอ้เจ้ามาแท้ๆอยากจะแท้ไปแล้วกลัวว่ะเนี่ยแท้ๆอยากมีสูนแล้วตะคายก็ข้องส่งยืนนี่ล่ะติ้งให้ส่งเลยอ่ะพยัญชื่อจะเราไม่บอกแล้วตะซะเนี่ยป่ะเกี่ยวเสียแล้วไปละซะเนี่ยป่ะเสียจะจ๋าเจ๋งเอ้ยแม่มาอังกฤษสูรอะเส้นน่ะย้ายผู้เนี่ยไม่ได้อ่าอังกฤษกูจนกูมีแก่ล่ะดิเหมียอีบาเปียอังกฤษกูเลยจนเปลี่ยวไปพี่ ดิคลีนมาเลยตัวย้ายไปบ่มั้ยเนี่ยจนอังกฤษกูถัดไปมั้ยจนทับเพียงถ้าซ้อมแล้วไปได้เลยเนี่ยคิดกูว่าแม่นักแค่แม่นักตะโบจะได้ส่วนปี้ได้มั้ยแม่นักก็ช่วยซิงจ่อๆเนี่ยย้ายมั้ยส่วนกูมานี่เอาบ่เปล่ามาเลยปี้บ่โอ้ยเออจนอังกฤษกูจะทับไปมั้ยจนเปล่ากูเอาบ่าล่ะอังกฤษกูกูมานี่ไว้เปล่าไปซะโอเคจนเหมือนหลูดีกว่ามาลีกูเค้าเนี่ยตะเกยย้ายผิดเลยส่วนเค้าเนี่ยไอ้สกายอยู่จนป๊อกเลย ก็มีเรื่องอย่างนี้ป่ะก็มีเรื่องดีมากป่ะไอ้น่ะข้อเสียแฟชั่นสุขังโอ้ยตู้สักเราจำเป็นเนี่ยป่ะเนี่ยโอ้โหเอาล่ะเราจะเสียเราไม่รู้จะเอาป่ะกว่าสิเอาไก่ก็ไม่อยากไม่อยากเออๆๆอันน่ะเราอ่ะจะเสียเราไม่รู้จะเอาป่ะกว่าสิเอาไก่ก็ไม่อยากเออๆๆเอาหน้าไปอโจชิอ่ะฮะฮอบบี้ฮอบบี้ดีเช็คกูจนกูมานี่กูทอดเปียทอดเปียกูตู้ตี้กูหลูล่ะเปียไม่มีตําแหน่งผิดกูไม่มาหาหมอกูทอดดีทอดเฟเรอร์ก็ไม่เสียกี
ကြတဲ့ကြာတဲ့ကိုစကားပြောမယ်တွေ့မယ်ဖယ်ရပါဟုတ်တယ်ဟုတ်တယ်မောင်ကြီးနာမည်ကြီးတွေ့ရဆရာဟောပါတဲ့သူတန်းတဲ့သူနေတာဆရာလည်းဓာတ်တယ်စပါတယ်နာမည်ကြီးတယ်ဟာမတူဘူးကွာမတူဘူးဘာတဲ့ဗျာဒီကိစ္စကိုကျွန်တော်ကူညီမှာပါအဲ့ဆီအဘွားရာကျေးဇူးတင်လိုက်တာကိုဘတ်တေကိုဘတ်တေရဲ့ကျေးဇူးတွေကိုလေဘယ်တော့မှမမေ့ပါဘူးတမီးလေးရလေကိုဘတ်တေကိုအဲ့ရဝင်နိုင်အမြဲတမ်းကြောပြီးမှအိတ်တာတမီးတမီးတက်တီကိုပြောလိုက်အောင်လေဟမ်တရေကမင်းမပြောလည်းသိမှာပါဟုတ်တယ်နော်တဲ့ဟုတ်တယ်မလားလို့ဟုတ်လေဟာမိရင်းနဲ့မှာတကယ်အများအားရှိနေဆိုတဲ့အကြောင်းပြီးတော့တကယ်မမိအတွက်လှုပ်ရှားပေးတာကိုကျေးဇူးတင်တဲ့အကြောင်းဟုတ်တယ်ဥမာလေဒါကြာဥမာပါဆိုရင်ပြောလိုက်တော့သူငင်းနေလိုက်ရင်အာတိလူပဲငင်းရမှာလေတရီကဒီဩပါဆိုတဲ့လူအချိန်ပေါင်းများစွာအကူအညီပေးမှုလေအခုဖမ်းမိတယ်လို့ခင်ဗျားဘာကရရဲ့ကိုအစီအစဉ်ရှိတယ်မြင်ရှိတယ်ရှိတယ်ဒါမင်းလေဒီစကားကိုသူအေဂရစ်ဆိုတဲ့မင်းသားနဲ့ရိုက်ပါဟာဒါဆိုရင်ကျုပ်သမီးလေးရွှေစင်ကျော်ကျော်ကောင်းဆောင်မင်းသမီးတရိုက်ဟာမကောင်းကြီးဟာဟုတ်ကဲ့သူထုတ်လို့သူမန်နီကိုပြောပြလိုက်မယ်ဒီထုတ်လို့သူမန်နီဆိုတဲ့ကောင်ကလည်းဒီစီခဏခဏဖုန်းဆက်ပြီးကူညီတောင်းမှုတယ်သူဆီရရိုက်တဲ့ကားတွေဒီပေါက်အောင်ဂျာနယ်တွေကနေဖွားဖို့ဆိုတာဒီခဏခဏကူညီမှုလေအဲ့တော့အခုဒဲဒီသမီးရွှေစင်ကျော်ကျော်ကိစ္စကိုဒီလူတွေပဲကောင်းဆောင်ရဲ့ပါလေဒေရီယာရမ်းပေါက်ရောက်တာပဲနော်တွေ့လားသမီးတိတိပြောလားဘလောက်ပါလဲသမီးကဆရာတိသမီးပြီးတော့ကျိုးစားတိတိကဘာလျှောက်ပြောအော်ဆရာတိကပေါက်ရောက်ကြောင်းဩဇာကြီးကြောင်းပေါ့တော်တယ်မှန်တယ်သမီးလေဒေရီသမီးဖျားရမ်းဝမ်းတာပဲတိလားသမီးဖို့ဒိန်နဲ့တွေ့ရတာတခြားမင်းနဲ့တွေ့ရတယ်လို့ပဲအမလေးတရားတော်တာဂျယ်ရီမြန်တရားမင်းဟိုဆိုဒီမဆာရေလို့ပါဘူးကိုတိုင်စီရရှိလို့ဘာလဲမလဲကိုသားနဲ့သမီးကိုကြည့်ပြောဘာဖြစ်လို့လဲသူတို့ကကိုကလည်းမိုးလင်းမိုးချို့အလုရှုပ်ဖြူကလည်းပုံနှိမ့်တိုင်မှာတနေ့လုံးနေရတာအမေနဲ့အဖေမအားတော့အချောင်းပြပြီးထွက်လိုက်ရတဲ့လမ်းတောင်းလိုက်တဲ့ပတ်စံဆိုတော့အမျိုးမျိုးအချောင်းပြပြီးတော့တောင်းနေတယ်ပေးလို့ကမလောက်နိုင်တော့ဘူးသမီးတို့ကဂျာနယ်လစ်ဘာတဲ့အသားသမီးတွေလေးမမေရဲ့အဲ့တော့ဖေဖေရဲ့ဂုံတိတ်ခါနဲ့ညီအောင်တော့လိုက်ပြီးတော့နေနေရတာပေါ့ဟုတ်တယ်တော်ကောင်းကောင်းမွေးဖေဖေတိတ်ခါကြမှာပေါ့တော်ဆန်း
အဝင်ဝင်လာကိုပြောတာမဟုတ်ဘူးအိမ်မကက်တာကိုပြောနေတာတော့ဖြူပြောတာနည်းနည်းဂိူးဆိုင်စမ်းမဟုတ်ကိုသမီးရေးစားရတယ်မသိလားဟေးကဲသမီးတို့ဒီမှာပြောနေဟုတ်တယ်လားမောင်ဘုရေမမေတက်တက်မှရှောက်ဆွဆွဲနေတာမြို့မောင်လေးမေးကြည့်ဟာမသိဘူးတောင်းလည်းမသိဘူးဟုတ်လေဟိုမမေကငါ့ကိုလေတူနီနဲ့ကြိုက်နေတယ်လို့ထင်နေတာအော်တူနီတူနီဆိုတာမမတန်ငယ်ချင်းပါဗျတန်ငယ်ချင်းနဲ့ဟိုမှာသူများနေတာကိုရမေအာမင်းရတယ်ဒီဘက်ခင်မှာဒီရွယ်ယောက်ျားလေးတငယ်ချင်းတော့ရှိမှာပေါ့မင်းတို့ကလည်းမင်းအပြိုတို့ကလည်းကိုကျော်စွာဝင်းတို့အေးမင်းဝင်းတို့လေကွာဟမ်အဲ့ဒါမတူဘူးကျမတို့ကရွရွခင်တာအခုတို့ကတွဲတွဲနေရှင်ဟာတင်ဒါလေးပြောတော့ရှင်းနေကျမရင်ဘယ်လိုဖြစ်တာလဲကတ္တနာမရှားနဲ့ကွာကိုကလေဖြူပြောတဲ့ရဲ့အတိုင်းကြီးပဲကိုသားသမီးကိုဆုံးမဖို့ဆိုလုံးဝသတိမရဘူးစိတ်လည်းမဝင်စားဘူးတစင်းဆိုရင်တော့အမလီဆုံးမှာပဲအောမာတာပေးမယ်ဒါသူ့လို့အေးဒါကျုပ်လိုပဲကျုပ်ကဂျာနယ်လစ်စီဂျာနယ်လစ်ဆိုကိုလိုကိုလိုကမင်းလည်းမင်းလိုမင်းလိုဒီသားသမီးကိုဆုံးမမယ်ဆိုမိခင်ကြီးတာဝန်မင်းလိုမင်းထိတ်ကျမလည်းပုံနှိပ်တယ်မှာစီးပွားရှာနေရတာတနေ့လုံးလေသူတို့ကနေလိုက်အချိန်တိုင်းဆုံးမမနေနိုင်ဘူးကိုလည်းကိုသားသမီးပဲဆုံးမမအောင်လားတခါတလေအဲ့ဆုံးမသူတို့ဘယ်တော့မှဆုံးသွမ်းနေလို့လေအခုမင်းဆွဆွဲတာသူကမဟုတ်ပါဘူးလေညင်နေတော်ပြီပေါ့ကွာမင်းပြောရင်ရမှာပါလားရှင်တိချမေးကြည့်ပါဦးလားကိုတမီးအကြောင်းတော့စိတ်မဝင်စားဘူးမင်းသမီးတွေအကြောင်းကြတော့ဖိလာတာခေါင်းကိုက်တာအစားစိတ်ဝင်စားတယ်မင်းပွင့်ဖြူမင်းစကားကြီးလုံလုံကျူးကျူးကိုပြောနေပါရောလားမင်းဘယ်တော့ငါ့ကိုပြန်ပြောဘူးလို့လဲခေါ်တော့မပြောဘူးအခုပြောတယ်ကိုတမီးရေးစားထားနေပါတယ်လို့ပြောတဲ့အစားအင်းတီအဆက်လုပ်နေတယ်မင်းသမီးတွေရေးစားထားလို့ရှိရင်စားလိုက်စားတမီးကိုချပြီးတဲရအောင်ပြေးလိုက်တယ်ကိုသမီးငွေနဲ့ဘယ်လေးလဲဆိုတာရှင်မသိဘူးစိတ်လည်းမဝင်စားဘူးမင်းသမီးတွေငွေနဲ့ချရှင်အကုန်လုံးလွတ်ချက်ထားတယ်အဲ့ဒါဘာအလုပ်လဲဟာတည်င်းသမားရဲ့အလုပ်ကွာတည်င်းသမားဆိုတာလူအများတိကျင်တဲ့ကိစ္စသူများထက်ဦးအောင်သူများထက်ထူအောင်ရှာရတယ်ကိုတိထားရဲ့တည်င်းကိုလူအများတိအောင်စနစ်တကျရေးပြအဲ့ဒါပညာမင်းတို့ဒါမျိုးတွေပြောနေလို့မင်းနားလည်းမဟုတ်ပါဘူးเนี่ยกาวไม่ရှိတယ်မိမဟုတ်ပါတယ်ဟုတ်တယ်ဟုတ်ပါတယ်ကျမကောင်းမရှိတယ်မိမရှင်မဲကောင်းရှိတယ်ရှင်မဲတော်တယ်ရှင်မဲတက်တယ်ဟာမင်းအဲ့တိရမလားတိရင်မင်းတိတ်လိုက်တော့ဘာမှထပ်မပြောနဲ့ကောင်းလည်းအလုံးလုံးနေတာစီးပွားရှာနေတာအပူလာမထည့်နဲ့ကွာအာယုံနောက်ဒါပဲလေကောင်းမင်းမင်းကမနေလို့မဖြစ်ဘူးဟုတ်တယ်အတွေ့အခေါ်ကြီးဆုံးရှုံးနေသမီးကိုလည်းညိုးထိုးမဲ့အလုံမျိုးတွေမလုံမိစေနဲ့ကိုဖေပါလဲဆိုတာလည်းမမေ့နဲ့ဟုတ်ပဲဟမ်ဟုတ်အေးဖေးသွားမလို့သမီးရလေသမီးကနိုင်ငံကျော်ဂျာနယ်လစ်တယောက်ဒီလောက်လုံများရကြတယ်သူကပုစီပုစီသွားလို့တာတာยี่จ๊ะจ๊ะกะดิถาฮึอ่าบาเลกว่าแล้วมาไม่รู้ล่ะมารู้เนี่ยตะเหมียนอ่ะกูตกไปชื่อเลยอ่ะมีนูไม่ปั่นมั้ยเนี่ยตั้วหลุดอ่ะเว้ยกว่าตะตันปั่นมาเลยเสียติอะกูแบบนี้เส้นซูซอตอนน้องคว่ําเลยตอนตู้เนี่ยว่าซะแล้วบาเนี่ยรู้เออถ้ามีนูกูมาบากว่าซอตอนไปแล้วมีนูไม่ปั่นมั้ยเนี่ยตั้วหลุดกูคว้าอยู่มีนูตลอดนี้กูต้องเลยအာသာဆိုအဲ့လိုမျိုးသတင်းသမားဆိုဒါကောင်းပါ့မယ်စကားလုံးကမဖြစ်ဘူးဒါကောင်းတယ်ဟာဟာမိဘာလည်းဘုန်းကြီးကလို့တလွတ်ချော်တွေ့သတင်းလမ်းအကောင်းကလည်းပြောတာဟောဆက်ပြီးတော့တော်ပြီအဲ့ဒါကိုဆက်လို့မှရွှေစင်ကြောကြောအကြောင်းကိုခုချင်းစာပြီးတော့ဦးစားပေးဆောင်ပေးအားလုံးတဲ့အရေးပေးပြီးဆရာဒီဘက်ကရွှေစင်ကျော်ကျော်ဝန်းကျင်ကဘုံတရုံပါ။ဗျာ။ဘာဖြစ်လဲ။ဟောဆရာကျွန်တော်တို့ပို့နေရတယ်ဝိုင်းကောင်းမှာပို့ဆရာ။ပို့ပြုံးပါလား။အာမဟုတ်ဘူးဆရာတကယ်။တောင်းပတ်တော့ဆက်တိုက်ရှိတယ်။ဟုတ်တယ်ဆရာ။မကောင်းပါဘူးဆရာ။သူများပြောဆရာဖြစ်ကုန်တယ်။
တည်ပြီဘယ်ကြံနေတိုက်မှမလုပ်ရဲတာကိုဘတ်တိလုံးပြလိုက်တယ်အဲဘတ်တိရမှတရားဟာကျွန်တော်တခုတော့ကြံပြန်ဆက်လိုက်အခုစိတ်နဲ့စိုးစိုးဆိုနဲ့ခိုးရတိုက်ရေးပြီဆိုတဲ့အကြောင်းဒီသတင်းကိုသူ့မိကြီးကဂျာနေတိုက်တွေကိုလိုက်ရှင်းတာလေအမတန်ရှက်ဖို့ကောင်းတယ်ဆိုတဲ့အကြောင်းသူတို့နှစ်ယောက်တွဲတဲ့ပုံနဲ့ညနေဘုတ်တီးပြီးဆော်ထားလိုက်ရင်ဒါအပိုင်မဲ့ပုံမလားကြာဟာတော့ကောင်းတော့ဘောနော်ဟာတော့ဘာစင်ဝင်လာသူလေးကိုထင်ရှားဘူးဘယ်လိုလဲဆရာဒီပါလေအားဒီမှာပါရလို့ကုန်လားမင်းမမြင်ဘူးလားချွေစင်ကြော်ကြော်အခုမန်းကြီးကဧကရင်းနဲ့ခေါင်းဆောင်မင်းသမီးတင်ရိုက်တော့တယ်ဒီတင်းကိုအပတ်စင်ဂျာလင်တိုင်းမှာပေါင်းမင်းတို့ပွားဆက်တဲ့ဟာတဲတဲတဲအတူပဲတော့ခင်ဗျာကျွန်တော်အမီတောင်းပါဘူးဆွေစင်ကိစ္စပါဒါပဲအလင်းတန်းချာနေတာညနေဘုံတောင်းတာဟောဆရာတို့ပါလေဆွေစင်ကြော်ကြော်ခေါင်းဆောင်မင်းကြီးဖြစ်ပါပြီလို့ကျွန်တော်ရေးပြီးပြီဗျာဆရာတက်ကလည်းဒီပါလေတန်းထိုင်ရေးဟုတ်တယ်ဘယ်လိုလဲပြောနေလားဒီနေ့အီဂရစ်တို့ရှူတယ်မသူရှိကာရည်ဒီဒီအဲ့တော့မြန်သွားပြီးတော့ဧကရိကိုပြီးဟုတ်နော်ဧကရိကရွှေစင်းကြော်ကြော်ဘယ်လိုမြင်အမှုပြညာခံကြည့်ပါဘယ်လိုရှိပါရမီကပါခင်ဗျာနည်းနည်းမေးခင်ဗျာများများရှိဟမ်ဆရာတဲ့ကိစ္စပဲတို့လုပ်ပြရမှာပေါ့မဆန်းရပါတယ်တောင်းရှိဆရာလည်းပဲဟမ်ခင်ဗျာအင်တာဗျူးထားတဲ့ကိစ္စလေကာယကံရှိကိုကိုယ်တိုင်သွားမကြည့်ဘဲနဲ့လက်တန်းကြီးရေးထားပါတယ်လို့ဟေဗန်မွန်တူတူကတော့ပြတ်တော့ရှားနေတယ်ကွာ။ဒေတာ။ဒါနင်လုပ်ရမလားကွာ။ဟမ်။အရှင်းအောင်မယ်။ပိုင်ပါတယ်ဆရာတိတ်ရဲ့။အဲ့လိုကျွန်တော်ပိုင်တယ်။ဖုံးဆက်ပြီးကျွန်တော်ပြောလိုက်။အဲ့ဆိုတော့အခုချက်ချင်းလာဆရာ။မမှန်တာကိုဘာတည်းမကြိုက်။ဘာတည်းအမှန်တရားကိုကြိုက်။ဒေတာချင်းချင်းဆရာ။ဆရာတိတ်ဟမ်။ဆရာတိတ်ပြောရင်ဒါဟုတ်ကဲ့။ကြောက်သွားတယ်။ဟိုရွှေစင်းကြော်ကြော်ရှူတယ်လိုက်တော့မမေ့ပါနဲ့စိတ်ချပါဧကရိကိုရှူနည်းနည်းများများလေးရေးဖို့အသားလေးစိတ်ချပါကျွန်တော်တာဝန်ယူပါလားဆရာတက်ခဲ့ကျေးဇူးတင်ပါညညဒီလာညတက်တော့ပြည်ပြည်တော်ဖြစ်ပါဒါလည်းဖယ်ရေလျှောက်သွားနေရတော့မင်းသမီးရဲ့ဆရာသမီးနဲ့မေးနေတာငါတို့ကိစ္စသွားတာပဲမြမရုံမင်းတန်ချာမတချင်းရိုက်ဖို့ကိစ္စငါသွားတာအဲ့မှာဆရာဖုန်းလို့စီးဝေးတက်နေတယ်ဆိုတော့ငါထိုင်ဆောင်ရမနေနောက်ကြွားကိုပေါ့တော့ကိုပေါ့တော့လာလို့ပြန်အောင်သွားပြီပြန်သွားပြန်သွားပြီမပြုတ်ဘူးဆရာတည်းဆွေချင်းကြောကြောလေးဟိုဒီကိန်းကိုတွေ့ပြီးထပ်ပေါ်လောက်ရိုက်သွားတယ်ဟုတ်တယ်ဟဲ့ကိုတင်ရင်လည်းလာပါတယ်ဆရာတည်းပြောလိုက်ပါတဲ့ဒီဘက်ပေါင်းထည့်ပေးပါမယ်တဲ့အေးကောင်းပါပါဘုမလေးဆရာတည်းပရိုဂျူဆာဟမ်ပရိုဂျူဆာအဘူဆောင်ပါဘာရဲကဲဆရာကိုပါတည်ဟောဒီပါဆရာသမီးကလေဆရာကိုမျှော်ရတာလက်ရင်းကိုရှင်းနေပြီဟဲ့လားညီမအတံမှာကြားနေတာပါလေကျူစင်တချင်ရောက်တော့ကိစ္စမလားတိတာပဲမဟုတ်လားသမော်ဒီသူကသမီးလေးကလေသူ့ဓာတ်ဒီစားဖို့ဆိုပြီးတော့ဒီလက်ဖက်တွေရောသရက်သီးတွေရောကော်ဖီရောဆုံးလို့သူကိုယ်တိုင်ပြင်းလာဟာဟာဘိုက်ဆန်နဲ့အတော်တွေ့တော့မင်းဘာလဲတော့မီးစိတ်ဆိုးတယ်อ๋อไม่พี่ไอ้หนูซื้อเอาดิเอ้อด่าหรอวะมิหามิชื่อมจีน้องมจีนบงนำเนี่ยถ่ายชะไล่ตาโหงั้นไม่สนดีตาลงเนี่ยปัดตัดพี่รอฉันจะมาเมชั่นทุกชื่อThank you.
ူတို့တွေအားလုံးရုပ်ပြက်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်ညီရှိရသွားအောင်လားကိုရှိရသွားတူတူပဲသွားမှာကွာကောင်းတယ်ဟာအလုံးကြောင်လဲရာအစလိုက်တာရေချက်ကပြင်းထန်လိုက်တာเจี๊ยมมิมิดิซาชอบหลุดนะซอซอเราป๊อปๆซอลุยลูโอบาดาบิวามันไม่ถึงลูยี้ซาชิลาบาลาเนใต้มุมๆก้าวน่ะเว้ยดูซูดิหุเดเสียป๊อปๆตัวก็เลยลาพี่รอคุณน่ะตะมี้โหลาผิวทวาดาอะเราตัวใส่ซูนี่ล่ะพี่รอเสียอุ้งยิ้นโหลเลยลาผิวทวาดาเลยกี้กี้โหลบอกว่าเอออะเราบอกว่าเสียกี้กี้โหลเสียละตันโหลเสียอ๋อส่งนี่จ้ะยะกวินอินดาผิวมุโหลซูนี่อยู่อย่างเดียวดูว่าပြောมาလုံးဟိုဆရာโปรดิวเซอร์อุมานิโกเนี่ยตัวตาจ้วงนะครับติดมาล่ะโหจาเนลิกโกปาติโกเนี่ยอินเทอร์วิวมาเนี่ยมันเลยยีอ่ะจ้วงเปียไม่ชื่อจะเข้ามาแล้วอะกูเป็นนักันย้ายไปอยู่แล้วซ้ายย้ายไปล่ะตีอูมันซีนองย้ายไปตัวอ่ะพี่มาเลยเมนาเอกฤกะสัญญุปิญญ์เนี่ยโซลาบาโซลาเว้ยกูเฉยนี่တော့บ้ามาล่ะไม่ပြောได้อยู่ตะมี่ชุยซินမနီတီပြန်မလာတဲ့သမီးတော်ကမောလာတဲ့စိတ်ဆိုးအောင်မလို့ရဘူးလေဟာတရရမိမိကိုဘယ်တော့မှစိတ်မဆိုးတော့တယ်နော်ဟုတ်တယ်မလားဟုတ်တယ်မလားတိတ်တယ်အလောကတည်းတည်းကိုမင်းသားမေးနေတယ်ဆက်ဘာလို့တီးဘူးစီဗျာပြီးတော့ไรเตอร์อ่ะแม่น้องใส่ซูเลยสรแล้วบาสรชุบๆขั้นน่ะครับตะดิ้นแม่เนาะเสียติตะดิ้นติดเด่นเสียติบาติดตาแหละบาติดเนี่ยเปล่าซะมันชินอ๋อเสียติก็เลยไรเตอร์อ่ะแม่น้องใส่ซูล่ะดิดาติดตาวะเสียติบาไรเตอร์อ่ะแม่น้องใส่ซูล่ะไรเตอร์แม่น้องใส่ซูหมอโลดาวะเนาะลูกแม่น้องโซเบยอ่ะมะเลยกอรองว่าใส่เฉยได้ตีขันไอ้ไดเตอร์อู้อ้อบาอีอ่ะเลยบวนโหเมี่ยนเนี่ยตีล่ะมิมิเอลุไม่เปล่าหรอกดิฮะมิมิอ่ะเดี๋ยวได้ชิมมาหมดแล้วเปล่าล่ะนอกเปล่าแล้วแท้เนาะเนาะลูกเสี่ยอืมโอ้อูมันนี่อ่ะเมยเนี่ยตั้วเลยป่ะนี่หวังก็ขนาดตั้วเลยก็เสียดีอ่ะฮะตั้วเลยก็เสียดีอ่ะลูกนี่คือจะมาได้ล่ะแกมันตั้วเย้มิมิคุณน่ะเต็มโหจ่ายให้มั้ยได้แล้วขอนี่เออมาไปล่ะมาเอ๊ะขอนี่พี่เด้เจ๊ยตั๋วแล้วมั้งเนาะมันนี่จีนน้องตั๋วปิ๊วแล้วเอาได้ไปมาดูเนี่ยน่ะมั้ยเนี่ยหมอยูนี่ต้องกูละไม่จริงอ่ะเนี่ยเนี่ยจนไดต้าขอฮะอาจารย์ได้มั้ยล่ะไม่ได้เนาะตองตองก็เราไม่ได้ไม่มีเนาะโอเคโอเคโอเคจับไปแล้วอ่าอุ๊ยดิถ่ายซ้ํามาขมิ้นอ่ะแหละดิมาดีโอเมซ้ํามาดีโอเมซ้ํามาเมละโอ้เมนโอ้หมูหุเลยเปียขมิ้นเอาเมได้ล่ะฉันเอาเมบาอ๋อดูลามิ้นเลซูในวิดีโอก้ามาชวยซินจ่อจ่อโกข้องส่องมินทมี่ตีนย้ายผิดเดกูมันนี่เยยี่ห้อเช็คดิฮ่ามินทมี่พูดตลอดตัดตาตัวเลยเปียဒီမှာသူကလေအဝတ်စားဘူးလောက်ပဲယူတယ်ဆိုတော့ကျွန်တော်တသိန်းလောက်တက်တာတယ်ဗျာအဲ့ဒါတော့မကောင်းထင်တယ်ဗျာဗျာဟိုလူငယ်လူသစ်တွေပေါ်လာဖို့ဟုတ်ကဲ့အဲ့ပြီးတော့ရွှေစင်ကြော်ကြော်ရဲ့တကယ့်အရေးအချင်းကိုကိုမန်းကြီးကကြိုက်လို့အဲ့လိုခလားဟုတ်မလားဟုတ်ပါလေတင်ဟုတ်တယ်မလားဟုတ်ပါလေဟုတ်ပါမျိုးအဲ့လိုလုပ်စမ်းပါဟုတ်လေဟုတ်တယ်မလားဟုတ်ပါလေဟုတ်ပါလေဆရာပြောလို့ပါပဲဆရာပြောလို့ပါပဲဟုတ်ကဲ့နောက်တစ်ခုကชีซินจ่อจ่อတကယ်လက်တွေ့ရိုက်တဲ့အခါမှာကိုမန်းကြီးကျင်းနှံ့မှုရှိရဲ့လားဟာအရင်ကျင်းနှံ့တာပေါ့ဗျာဟုတ်ကဲ့ကလေးမလေးကတော်လဲတော်တယ်ဗျဒီမှာအရင်ကလည်းလှတယ်သူ့ကိုတော်ကားကြီးအများကြီးရောက်မှာဟုတ်ကဲ့နေပြီးတော့လေရှစ်စီရဲတောင်းတယ်ဗျအဲ့မင်းရဲ့ဆံမပါဘူးဗျာအဲ့ဒါခါကြီးချုပ်ဘယ်လိုလဲကြော်ဒီအကင်းကြီးခင်အောင်ရမစိုးကျောင်းနေဆိုတာကလူမြင်မကောင်းနေဖို့ပြောတာမဟုတ်ဘူးခုကကြည့်ရတော်ဆိုးတယ်ကွာ
เออแบบอเมียวๆไอ้ดีๆอ่ะแหละเมนหน้าน่ะแบบหล่นเนี่ยตะมี้อ่ะบ่รู้เนี่ยมาเลยดีโหเมี่ยวดีเมี่ยวก่อนเมี่ยวไปเลยชอบหล่นนี่เลยดิหล่นก็ไม่หล่นกูบ้ามาไม่หล่นหรอกเออตะมี้อ่ะแกดีပြောတာล่ะอีกเรียกตะมี้เจ้ามันตีดีอะเทนเตี้ยတော့มาสู้ตะมี้ด้วยပြောတာเฮ้ยถ้าสมมุติโหลเนี่ยมาแล้วเปียวปกติมันเสร็จสังหรอกูแล้วมินมี่เว้ยอ่ะมินมี่เนี่ยมินตาเว้ยอ้าวจุเสียไม่รู้หรอกตะมี้เว้ยดิสึกาแล้วเ
ဲ့လိုလိမ့်မှာကတော့ဒီရက်သမီးတွေပဲလုံနေတယ်မင်းကမြမအတန်သွားတယ်ဆိုတော့လည်းဒီညနေကြရင်ပြည်လူနဲ့ချင်းသားတွေလေသမီးကြောင်ညာရဲ့ခုကိစ္စသူ့ကိုလှုပ်ရှားခိုင်းတာကဲတာသမီးတို့ပေါ့ကဲပြည်လူချပါသမီးကိုကြောင်ညာဆက်ပြီးတယ်ချင်းပါဒီလိုပဲကြားရတယ်ကျွန်တော်လေးကိုစောင်းအောင်ကိုဂျုံမုံတို့ကျွန်တော်တို့ပြရတယ်အဲ့ဒါတို့ကလည်းစိတ်ဝင်စားတယ်လေအဲ့ဒါနောက်တစ်ခုကလေးကိုမိဘွားတို့မလီကဆိုးလိုက်လို့ပဲတစ်ထပ်အဆက်တည်းလုပ်ပြပါကောင်းလေဟုတ်တယ်တော့ဟုတ်ဘူးမိတွေနောက်ထပ် owner ပြီးသက်ထပ်လုပ်ပြဟုတ်ကဲ့ဘာအနေနဲ့ဘုန်းတို့ကောင်းတက်ကရှိမင်းတို့လူငယ်ချင်းဆိုဝင်ထွက်ပေါ့တော့မလုပ်ဘူးဟုတ်တော့ဆရာတိဒီကိစ္စမျိုးဆိုတာဆရာတိကိုယ်တိုင်ဝင်စရာမလိုပါဘူးကျွန်တော်လက်ထဲနဲ့ပြီးတော့ပါဒီလိုကိစ္စတွေဒါနဲ့ကောင်းမလေးကတော်တော်ချိုးရတော့ဆရာတိနဲ့ရုပ်ချင်းတော်တော်ကိုတူတာမင်းမလုပ်ပြောဟိုရွှေစင်ကြော်ကြော်လေးဟိုဆရာတိတင်မဟုတ်ဘူးဆရာတိကလည်းဗျာရွှေစင်ကြော်ကြော်ညာနေ့တခုရဖို့ तू စက်ပေးတော့နေအဲ့လိုဒီပြုစရာမလိုပါဘူးညပေးလို့ဟဲ့ပုံမှန်တိုင်းနေလေရပါတကီးရငါလည်းသူ့တခါမှရက်မတိုက်ဘူးအဲ့သူကရက်တောက်ပြီးမူးသွားရင်ဘယ်လိုဖြစ်မှာလဲမကြည့်ချင်ဆရာတဲ့ဟေးဟိုကျွန်တော်ရဲ့ဆောင်းလေးတယ်ဆရာတဲ့ရဲ့ဌာနကထည့်သုံးနေပါဦးအေးပါကွာညပေးလို့အဲ့ဒါငါပြောပါပါဆရာတဲ့စင်လို့မြင်စမ်းပြောစရာလိုလားကွာပြောပါစေခီးသူ့မူးတော့လွတ်လွတ်လပ်လပ်ပြောပါစေဆရာတဲ့ဘုရင်မောင်ဆရာတက်ချွေစင်းနဲ့ပတ်သက်ဆရာတက်တအားလိုက်ရောလောကြီးဖခင်မြတ်တာတမီးလေးအောင်မြင်စေချင်မြတ်တာဆိုတာမြတ်တာကွာမြတ်တာမြတ်တာနော်စားရစီစားတော့ဘာလဲဒီလေပေးတယ်လို့ပြီးစစ်တော့ပေးလို့ထည့်ပေးလို့နိဒီကမှဒီကလို့ဖြစ်ဒီကတော့ရကြလေးတည်းတော့ဆက်တယ်ကျွန်တော်ဟိုဘူးရေမေးကြရွှေစင်းကြိုးကြောဟာဂျန်နလစ်ဘတ်တီးရဲ့တမီးလားစင်ဒီလားတော်ဆိုးရလေလေသမီးပါလားသမီဖြူရဖြူကြည့်ရတော့သိပ်ပင်မနာပဲစီးပွားရေးကိစ္စတားရသမီးကိစ္စတယောက်တည်းထိုင်ငံလုပ်နေတော့တာပဲတားရသမီးကပညာရေးရလွယ်လို့ဘာမှခိုင်းလို့ရတာမဟုတ်ဘူးမိန်းမရဲ့တချို့ကိစ္စတွေကိုကိုဖတ်တိတ်ကိုခိုင်းမှလားဖြူရမလီ तू ကဖြူတဲ့တောင်းအလုပ်များသေးတယ် तू လူကပတ်စင်ချမ်းနဲ့ထွက်ရေးလေတကယ်ပင်မနာမလွယ်ဘူးတစ်ကြံနေရလဲရွှေစင်ကြောကြောအချောင်းတွေကြီးပါပဲလားဩ तू တပည့်မလေးလေမင်းသမီးဖြစ်ချင်လို့လေ तू မိကိုယ်နဲ့လှအပ်ပေးထားပါนี่ล่ะจ้าเลยกูบ้าได้เนี่ยชวยซินจ่อๆเนี่ยดွဲๆแหละมิ้นนี่ผิดจริงเหรอเลยกูก็กัดดอดาบ่ตากัดดาอตั๊วคลีอตั๊วคลี
ကိုကလည်းသူ့စကားကိုနားထောင်လို့လေမြောက်စားနေတာအဲနာမည်ကြီးဝါမပဲကံသွားပါအောင်မယ်နော်အမလီကိုလားသူ့လူကသူနားလဲပါတယ်သူကဒါမျိုးတွေနော့ချည်ပြီးသားဒီကလေးမလေးကိုသူအပြင်းမှန်းခံပေးနေတာအလကားတော့ဟုတ်မယ်မထင်ဘူးအချောင်းတစ်ခုရှိမှာပေါ့ဖြစ်ပြောတာဒီလိုပါကွာစာနေစင်းသမားဆိုတော့သူ့ဩဇာညောင်းတဲ့ကလေးတယောက်စင်မော်ရောက်သွားစေခြင်းနဲ့စာနာအဲ့တော့မြင်ရလို့လုပ်ပြီးနေတာဖြစ်မှာအမလီကိုလားသူ့အချင်းသူဘယ်တော့မှလကားမဖြစ်အောင်ဘူမလေးမျိုးတနာထွန်းလို့များအေးခုတ်လိုက်တာကြံညောင်းအောင်မာမီခေါ်တော့ဟွန်းတနေတဲ့ရှူတင်သုံးလိမ့်ကူကူးတဲ့ဟောရလာကြီးသမီးလေးအဖြစ်ဒီမှာတကားတဲ့နဲ့တော့ဖြစ်ဖြစ်နေဩနေတာပင်ပန်းတွေအမွေရဟုတ်တယ်လေဒါကငါမင်းနေတာပေါ့အေးအမလေးတီတီတို့ကလေတွေးကြည့်ပြေးကြည့်တာတဲ့တော့မှန်သေးတယ်မနေ့ကမာမီအေးကိုမေးပြီးပြီဟုတ်တယ်တဲ့ဟွန်းတင်းနေထွန်းလို့များပြီးခဲ့တဲ့အပတ်ကလေပုတ်ပောက်တက်သွားတာနှစ်ပတ်တည်းနဲ့လေးကားပြီးခဲ့တဲ့ဟဲ့မတ်တန်တို့မမျိုးတို့ကအရန်ပြင်ပန်းခံရမယ်နော်သူများကကြီးပြောမနေနဲ့ညီလေးပြင်ပန်းခံတယ်ကိုကြိုးစားတမိကားမင်းမရိုက်မှာမမီကြိုက်မှာဟိုတကားကို10ရက်15ရက်တော့စောက်ရင်မမီဘယ်ရက်ထမင်းသွားစားမလို့ရှူတဲ့ထမင်းစားပေါ့မမီရဲ့ဒါပေါ့ခွေးမလေးတော်တော်တက်ဒက်ဒီအလုံးလေးမမီပါဇက်တဲ့ရောက်သွားပြီဟဲ့ဒက်ဒီဆိုတော့သာတရသေးတယ်ဟိုကိုဘတ်တကြီးကတမိကိုအရန်ကြီးယူဆိုင်တာပဲနော်ကြည့်ရမလားလူရေးတာမမီမှန်ပါတယ်နော်ဟုတ်တယ်သူကလေကိုထက်တောင်းပင်မခံနေတယ်အမလေးရှင်ကရှူတင်လိုက်လာပြီးစာအုပ်အိတ်ကိုလာအောင်မသိတာဒီမှာရှူတင်မှာဆိုရင်မျက်စိရှင်ရှင်နားရှင်ရှင်ထားရတယ်ဗမင်းသားဘယ်ကုမ္ပဏီနဲ့စာချုပ်ချုပ်တဲ့ဘလူတွေဆင်ရယူတဲ့အဲ့ဒီကမှကိုသမီးလို့ဘလူပေါအောင်ဘလူလူနဲ့တွေ့ရမယ်ဘလူပြောရမယ်ရှင်ထားရင်နားမလဲပါဘူးမမီးရလေမမီးဒီကိစ္စဘလူသိပါမလဲမသိလို့ရှင်လည်းဘေးမှာအသာလေးနေလိုက်နော်မမီးပဲအားလုံးစီစဉ်ပေးမယ်မမီးကတိတ်တော်တာပဲနော်တဲ့နဲ့တွေ့ဖို့လဲမာမီလည်းစီစဉ်ပြီးခဲ့တာအခုလည်းစီစဉ်ပြီးရောမော်လီစီစဉ်ပေးအောင်မဟိုကိုဘတ်တက်တော့လက်လို့မခံနဲ့နော်ဟိုစာနေစင်းသမားနဲ့တေးဥဆောင်နဲ့ဆိုတာအများနဲ့လက်တွေ့ထားရတာပွင့်လာတဲ့ပင်တွေများဖိတ်လို့ရတော့လीကိုဘတ်တကြီးမပပောင်းခေါ်ပါတိလားတွေ့သွားအဲ့ဒါပေါ်ပါပဲThank you.
一般的话，一般的。我们这弄不弄？我那个穿着我们那个，把别人弄个快。我不穿着，你穿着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 你穿
ตัวจะได้แก่เปียวตัวจะส่งเนี่ยล่ะอีริบันเนี่ยโอเคอ่ะสรุปเปียงมาเนาะเปียงมาไม่เปียงจริงๆมาชุดนี้ถั่วชุดนี้เนี่ยเนี่ยตัวมาแล้วโหยไปซื้อหนูบ่ครับเนี่ยลาบ่ดาๆเปียงมาเปียงมาพอมาน้ําดิชุดขอๆตัวๆๆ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 ๆ
ုံးဆက်တယ်တချိန်လို့ဘလို့ဆက်ဆက်မရမရှိဘူးမရှိဘူးဘယ်ရှိမလဲဟိုကောင်မလေးနဲ့ကိုတကားကောင်လိုက်နေတာကိုအဲ့ဒါငါအလို့အခုသူကတက်တဲ့ကိစ္စရော်ပြီမလားပြီပြီဗောဘာသာမင်းလည်းဘာလို့သူများကတက်မောင်းလာလဲကွာနောက်မောင်းလဲဒါကိုမတက်ချင်းအဲ့ဒီကောင်မကိစ္စရက်ကန်းရက်နေကောင်တော်လားမင်းကအမေမင်းနဲ့ညာနေလို့ဘာတေးကွာနာမည်တလုံးနဲ့နေတာဘတ်တိဆိုရဲကောင်အမြဲတမ်းအမှန်တရားပဲလုပ်နေတာအရေးချင်းရှိတဲ့ကလေးတယောက်အောင်မြင်ဖို့ကိစ္စမြေတော်မြောက်ပေးနေတာမင်းမဝေပါနဲ့မြေတော်မြောက်တာမြေတော်မြောက်တာလေကောင်ကောင်လိုက်မှဆိုလို့ပြောရမှာဟာမင်းနဲ့အချင်းရှိအားရှိနေအဲ့ဒီဟာမကိစ္စကြီးလေဟာမင်းတို့ရိုင်းမှလားမင်းဘတ်တိဆိုရဲမိမကုန်တဲ့ကမင်းမထောက်တော့ဘူးလားမင်းတော်တော်ဆိုးတာပဲငါလိုမြန်မှန်နေတဲ့လူမင်းဒီစကားမျိုးနဲ့မင်းပြောရသလားကျမကလည်းပြောချင်လို့ပြောတာမဟုတ်ဘူးအခုကိစ္စရှင်သိတရားလုံးဝကြည့်လို့ပြောတာဒါကကျမတမင်းလုပ်တဲ့လူကိုလည်းပြောလို့မရဘူးတိုနီဆိုတဲ့ကောင်လေးနဲ့ကြိုက်တယ်အဲ့ဒီတိုနီကပညာတစ်စက်မှမတတ်ဘူးတမင်းရဲ့ဖြတ်လိုက်ပါလို့အကျဉ်းကြီးအတန်တန်ပြောတယ်လောက်မှပြောလို့မရကဲပညာမတတ်တဲ့လူတော့အဖေသဘောမတူဘူးနော်အဖေ journalist ပါတဲ့ကုန်သိခါတော့ဖြတ်ဖို့လုံးဝမကြိုးစားပါနဲ့เออดีโหพี่ตุ๊บะเตะตะหยอดชื่อเตะရှင်บ่เปียเลย
Alice เนี่ยใจนี่เด้เอลิสเนี่ยใจนี่เด้ไอ้เอลิสก็เลยคับเปียเนี่ยขนาดนั้นตะแยกกว่าเลยไม่ติดตัวเมียชั่วลาเปล่าเลยสิโนตาเนเนี่ยเราทิ้งไปบ่าวเนี่ยจม้าตะมี้โอ้ฉิ่งไม่ต้องอฉิ่งต่อคอคอตั้วเลยเว้ยก้าวละล่ะสิงูอย่าติไม่ซ่าฮ่าๆมีตอต้งน่ะก่อมั้ยเมียอภัยอ่ะกงเด็กขาเนี่ยนี่เด้เมียกงเด็กขาเมียไอ้หลุดนี่ชอกหลุดนี่ว่ะล่ะไม่รู้ผิดตาเลยกว่าโมเปียติโหกูเว้ยโหกูตาไอ้เอลิสเนี่ยตุ
န်ရစ်ပတ်တဲ့သားလုံးနေပြောကွာမင်းအမှန်တရားသိစမ်းမှာမင်းမြင်စမ်းမှာဘာလို့ရင်ပါဖြစ်မယ်ဆိုတော့မင်းကြိုတွေ့မင်းအခုလိုပြောခါတော့မကောင်းတော့ငကူလေးကကင်းအောင်နေရင်မင်းဘယ်သူမှဘာမှမပြောတော့မင်းဘာကြည့်ဟမ်မင်းဘာပြောကြည့်ပြောစင်ကြည့်ပြောမရှိပါဘူးကိုကလေရွှေစင်ကြော်ကြော်ကိစ္စတော်စံတော်စံတော်စံဒီကိစ္စထပ်ပြီးတော့မဝေပါနဲ့ငါပြောပြီနော်ဂျာနယ်လစ်ပတ်တိအမှန်တရားကိုတိတ်ညံ့နိုးတဲ့ကောင်မမှန်အောင်လာပြီးဝေဖန်ငါသီးမခံဘူးနော်ဒီကလေးတယောက်အောင်မြင်သွားရင်ထပ်ဖြစ်လာမယ်ဂုံတိတ်ခါငါကောင်းတော့ဒါမှရှိတယ်ဘုဒ္ဓဟူသားသမီးတွေစက်ပစ္စည်းဝင်မယ်အချီရေးကောင်းမယ်အထက်လူကြီးတွေကြီးစုမှစားမယ်ကျမ်းမာရေးကိုတတိထားပါကျမ်းမာရေးကျမ်းမာရေးဘာဖြစ်လို့လဲကျမ်းမာရေးကဘိုက်နဲ့ပတ်သက်တဲ့လေယောဂအဆိုင်ယောဂဖြစ်မယ်အဲ့ဒါရရအနေနဲ့တင်းလာတာကိုလဖိတ်တိုက်ပါဟောဆရာကျော်စက်တင်းရတာပေါ့ဟောဒါတော့ဒီကားစပွန်ဆာလွတ်သွားပြီဟုတ်လားလွတ်ပါဖေးပါကျားသာဝတိသာသမီများအချီရေးမှာတော့ကရောက်မယ်အိမ်တော်ရှိသူများအိမ်တော်ဘက်နဲ့စကားများမယ်ဒါပြီးဆရာတော်ခင်ဗျားတော့ဖတ်နေတာပြင်လိုက်စမ်းမပြင်ရုပ်ကြံတယ်လည်းထဲ့မပေးဘူးအရာရတယ်ကျားသာဝတိသာသမီများအချီရေးမှာအလွန်အဆင်ပြေပဲကိုအိမ်တော်ဘက်ကကိုကိုချစ်ကြောက်ယူတည်ရှိနေရမယ်။ဩအတီတို့လည်းရတာပဲနော်။ဒီဘာလို့ဘောပေါ့လဲ။ဘယ်ဒီပညာဆိုတာတော့တကယ်မှန်သားကွာ။ဒါပေမဲ့သူ့မှာမှန်တော့မလည်းမသိ။ဘာလို့မှမှားမလဲကွာ။နိုင်ငံကျော်ပြတ်မစိုး။ငါဟောစရာနေမဂ္ဂဇင်းကြီးတွေတော့ပါနေတာပဲဟာ။ဟဲ့။တင့်ကြံနေရဝန်ထမ်းများ။စကားပြောမှလားအလုပ်လုပ်မှလား။ဟဲ့เอ๊ะซะซะซะขอเลยอ้าวเสียนะเดี๋ยวเสียเอาขอล่ะบ่าอ๋อๆถ้าขอแม่นะเสียยาเก็บเอาๆขอไม่ใช่เสียเอาขอมาแม่ขอบ่รู้ขอมาแล้วเสียแล้วเนี่ยดูยาๆๆมันผิดจ๋าบ่าเนี่ยโหเสียแนวซื้อลูกขอเลยอ๋อโหแกยังน่ะเลยแกบ่ากิจาเลยอ่าตะมีตะมีกระเปียะนี่ช่วยท่าได้สินะเด้กระเปียะนี่ดีมากกระเปียะนี่อ่ะอันตรายเลยโหตะมีตะมีตะบ้อล่ะหาอะไรก็ปุ่นเลยนี่เปียวบ่าเนาะไม่เช่นน่ะปุ่นเลยเปียวอกุนี่ก็บากุนี่ไปอ่ะมาเปียวอ้าวบ่าอ่ะแค่แค่ดิล่ะอ๋อเด้โหว่าตะมีตะบ้อล่ะไอ้เนี่ยมาเลยตะบ้อท่าก็เปียวนี่ล่ะเปียวปุ่นเลยนี่น่ะเปียวโคเราหลุนๆลุ่นๆนี่ไปบาบากุนี่ไปอ่ะมาเปียวโหเสียอ่ะเสียมาเลยข้าวสินนี่โหว่าดิตะมีพี่ล่ะตะมีตะบ้อล่ะโหนี่ก็ไม่ดีซะหมอบ้านนี่จะมาไว้จะไปจ้ะมันไม่ใช่ดิล่ะดิอ้าหอดาบ่อีอีอีกอนยังบ่ฮะเดี๋ยวเดี๋ยวล่ะอีเดี๋ยวอีเดี๋ยวไอ้เดี๋ยวอีเดี๋ยวอ๋อๆเดี๋ยวบ่กระโดดเนาะยายาเลยญีมาเลยมาญีมาโหโหเดี๋ยวญีมาเลยอ่ะโหกระเปียยีอ่ะ
တဲ့အီယာကြရားရေးဟာကြရားရေးတယ်ကြရားလောက်ကနေတယ်လို့ကဲတနေ့လည်းတကယ်ဘူးလို့တက်တက်တက်တောင်းနေတာတိုင်းတော့ကဲအကိုတို့ရဲ့အက်ဒီတာချုပ်စီပြုတ်ပြီးမယ်ဟုတ်ကဲ့ချုပ်တယ်လိုက်တာဆရာရေးချုပ်တယ်လိုက်တာနားလေကဲဆရာဟောင်းကြောက်တလားဟောင်းတစ်နေ့စာတွေမှာရေးတယ်ဆရာရေးဆရာမဆရာဆရာကျွန်တော်တို့တစ်ကြာနေတွေ့ကြပြာတစ်ခဏဖို့မှာဆိုတော့ကျွန်တော်ဒီကြပြာလေးရွေးထားပါသမီးတော်ရမဝန်းကျင်မှာအထာမကျမှုအဖိုးအိုဆိုရင်ပင်ကျိုးလိုတန်းစင်းတွေကိုနှစ်သက်ခံစားမှာပေါ့ယင်းထဲမှာတချင်းရှိရင်ဖိုးလာမင်းစီတိုင်တယ်ကွင်းလည်းရှိမယ်ယင်းထဲမှာအချစ်ရှိရင်နှင်းစီဘူးလည်းနန်းကွင်းရှိမယ်ဓာတ်တို့ယူစားအတိုင်းဝန်းကပြောကြတာအမြင်မတော်စင်တော်ခလောက်ဆွဲနှုတ်ဦးမျက်နှုကြိုက်ပြီးဟဲ့တဲ့ဟောစုတောင်းတိုင်းသာပြည့်မယ်ဆိုကဘာလေတို့တန်တရားလေတို့သူ့ကိုလူမျိုးဖြစ်စေချင်ကဘာပေါ့ဟုတ်ကဲ့ကဘာပါဆရာကဘာတည်တယ်နာမည်ပါလေအိုးနာမည်ကသမီးသဘောလားကောင်းနေမယ့်မဟုတ်ဘယ်လိုကဘာအမျိုးစလဲတော့သမီးကမသိလို့မော်ဒယ်မော်ဒယ်ပါမော်ဒယ်ပါကလေးပါဆရာကလေးပါဒီကဘာကိုနေပေးချာနေထဲမှာထည့်သုံးမှုခဲ့တယ်လေပဲဆောင်လည်းတော့မမထည့်ဘူးပါဆရာရေဘုရားကြီးစုမိုးချိုးဖို့ရပါစေဟိုအစ်စ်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 ကဗျာအစ်စ်ဆရာရေမလို့ခြင်းဘူးတော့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 စာမူကထုတ်ပေးလိုက်ဒါတော့မတော့မင်းတို့ကောင်လေးငါတစ်ကြာနေမှာမင်းတို့သဘောနဲ့မင်းတို့လုံးချင်မလုံးတတ်နဲ့ဟုတ်ကဲ့ပါကြာလာတစ်ချက်ပါဗျာဟိုအီးရအီးရနားနဲ့တိုင်မျိုးဟုတ်ကဲ့ပါဗျာအီးရဘယ်လိုလုပ်ရလဲကောင်တစ်ချက်ရတာဟုတ်ပါဘူးအီးရပါပါစစစစပါလေဟောအမကြီးပါလာလေဒီခရင်မိတ်ဆပ်ပူလာတာမင်းရမင်းစရမင်းစရမဟာပါလေပါလေလေလေမမီတို့နောက်ဖို့ယူတယ်ဒီမှာမှုရတော့မဟုတ်ဘူးတားလေးရဲ့ကားပါပါလေရှီစင်ပါတဲ့ဒါတားလေးနဲ့ကြည့်ချင်လို့တဲ့သူရဲ့ဟုတ်တယ်ဒီကောင်လေးရဟင်းတားလေးရလေဒီကောင်လာတော့ပြရမလို့ပေါ့ဝေးချစ်တယ်တားချက်တားလေးတော့တူလေပကွဲဟုတ်တော့ဘာတားလေးရလေဒီမာတော့ပါခဏလေးနော်တားလေးစားပြီးပြန်စားပြီးပါပြီနောက်တခါကြုံကျွေးအောင်မချိန်လိုက်ပါတောင်းမယ်โอเคခဏလေးစားအောင်လေအလုပ်ဆက်ကြည့်ပြလာကဲတော့သေးဘူးရှင်းနေတော့အလိုက်တာလာအောင်စင်မဘူးတန်းတော့စကားပြောဩအေးအေးเอซูเปียเลล่ะกวนสิบ่ตริยาโลอืมบ่ขึ้นไหนนะดิโลเลลดละเยวีดีโออุบงเนี่ยกวนโอก้านะเซซาจ้าชุบเลยเตซูฮะตะเจียนอ่ะเนี่ยเต็มๆน่ะอีล่ะฮะอติชินี่ล่ะเว้ยโอเคมามีติเปียวๆโลบ่ตบบ่าว学生来表白我嘞，学生啊，
ကိုအောင်မယ်အာကိုနဲ့ရပါလေရှင်းရှင်းတော့သုံးလောက်တော့ရမှာပေါ့ဘူးမရောမရောဘာကပေးတော်ပြီဘာစကူပါပြီလဲမကျင်းမှာပေါ့ဘုံပဲလာလက်ကားစားတာပေါ့ကိုဇက်ဒီလည်းဖတ်အောင်လေကိုကြည့်ပြီးထည့်ပေးမယ်လေရောစတော့ဒရိုက်တာကိုဟိုငါ့ကိုယူပေးထားတယ်အဲ့ဒီကရှင်းရှင်းနဲ့လိုက်မဆက်ကိုကိုတွင်းပြောမယ်လေဖာမီတီးကရှင်းရှင်းခဏခဏလာနေတာပဲဒီနေ့ပါလိုက်ပါကျေးဇူးတင်ပါတယ်ကောင်ရဲ့ရွှေစင်ကိုလည်းတခြားကားရအောင်လာပြောပါရဲ့ဒါမဲ့ခုချိန်မှာအေဂရစ်ကစူပါမလားအေဂရစ်နဲ့တွဲမှာရွှေစင်ကြောကြောနာမည်ရမှာပေါ့ဟုတ်လားအောင်းမမိုးကဘာဖြစ်လို့လဲရွှေစင်ရောက်ပြောနေခုကောင်နဲ့မိုးရင်းတော့ဆောင်းပါလေဒါမှမဟုတ်လားတို့ရတို့ရရှာလို့မတွေ့ရင်မင်းကကြည့်ကြည့်ရဖြစ်ဦးမယ်တောင်းတာတက်ရဆိုးမှာပေါ့
谁？跑偏了的。皮肤，给，裤衩都不要。ก็หนาเว้ยมิมิเดี๋ยวนี้ฟงมันสะดําหอบปูมิมิเลยชวยดองไอ้เดียวอย่างนูอ่ะพยายามอะไรปูไปเนี่ยอะไรเนี่ยยังก็ไม่เหมือนโทรศัพท์นี่ตะหลอกชะล่ะเสร็จแล้วไม่อ่ะมิมิสะเด้อเดี๋ยวฟงอยู่อ่ะไม่กล้าเออแล้วมันเอาอเมยได้แอนเกจีเว้ยใส่เนี่ยพูดออกก้าวเลยเปล่าๆๆเดี๋ยวไปกล่าวอะไรเนี่ยฟงเปล่าเนี่ยแหละฮะถ้าสู้เดี๋ยวไม่มีหรอกมิมิบ่อ่ะว่าซะนี่เอาล่ะเนี่ยมิมิโหล่ไปใส่ซู้ ไม่มาซิซูซิมซูดาซูแล้วไม่หน่าอยู่อ่ะเออบ่มีมีหมูไล่มาเนาะฮ่าๆๆอยู่มาไปมีเปล่าดาดิซิโอที่จ้าเรามาฟงมาเสร็จไปเนี่ยมีมีไปเสร็จแล้วบ้ามาเลยฟูเอ๊ะเดี๋ยวพี่อ่ะไล่ปู่ไปเนี่ยยาลูกอ่ะซู เมียลีเดเรมตีเวบ้ามาไม่รู้สึกชาเดเรสกามีอเมนาทอมมาโดนได้มีดามีเนี่ยเดเรอมีมีเนี่ยไม่ตุยเลยยะตุยมามีตั่วบายลุทาเลยเปาะเปาะๆๆๆโทรดูเนี่ยมาซื้อนี่ทา ตะหลอกตะคากาเนี่ยเสร็จแล้วชุบชุยเส้นนี้อ่ะลาลากองเลยเนาะนอกกูซี้เต็มมาชุบท้าจ้ะตีกองนี้เปล่าเลยอ่ะอากูป่องตาเมนนี่ดีล่ะหึตีเอเดเรอ่ะมีตัวอายหลุดไปนี่อ่ะตีเองเนาะเดริสิทธิ์นี่เอาเลยว่าจ้ะเอาฟู ရှင်မကြီးနောင်မကြီးနမုန်းနမဲနဲ့ထိုင်ချလိုက်တာဟုတ်မှာလည်းမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှာမရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြည့်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ် ¡Suscríbete al canal!
chanige lunda ti chna ma so la se ဖြစ်တာဟုတ်ပါတယ်ဟုတ်ပါတယ်ပြုတ်ပြပါပဲပြုတ်ပြပါပဲပါသွားပြီအပြုတ်ပြန်မဖြစ်တော့တောင်းမိုက်လုံးကြည့်တော့ပြစ်စားထားလိုက်ဘယ်ပြမလာခွင့်ရင်ပြုတ်မှာကြည့်တမီးလေးဆရာဝန်မအောင်ရင်ကောင်းရင်လိုက်ပြရတယ်လို့ဆက်ဖို့ကောင်းလိုက်တာဒါတော့ဒါကိုကိုယ်ရင်ဒါနဲ့ကောင်းနေသေးတယ်ဒါမဆိုးရှာပါဘူးငင်္ဂလာကိစ္စလို့တင်တော့တင်နေပြန်အောင်လုပ်ပေးပါမယ်နဲ့ပြီးတော့ကိုယ်
ဒီကစိတ်ဆိုးနေတယ်မို့လားငွားမျက်နှာကိုမြင်တော့လည်းစိတ်ဆိုးပြေသွားမှာပါနော်တော်တော်လားဒီဘက်ဒီမှာမင်းစီကိုရွှေစင်းချွတ်ချွတ်ရောက်လာမနာဟုတ်တယ်ကြောက်ကွာရှူနေရတယ်ဆက်ပြီးပြီးကိုယ်ဆိုင်နဲ့တွေ့တယ်ဒီနေ့ရွှေစင်းချွတ်ချွတ်လို့ရှူနေပြက်တယ်
မင်းသားကားကြီးလက်ကျန်တွားရိုက်ပြီးနေတာဒီမလားဘူးလည်းပြီးတာဟေးဟေးသင်္ဃာမင်းကြီးကိုဆက်ကြည့်လိုက်တော့ဒီကြပါဖြစ်နေတယ်ဒီကြီးကဘုံနဲ့ဆက်ပြီးပြောနေတယ်ကြာတော့မှန်ပြတယ်ဆရာအင်းမဟုတ်ဆက်အိမ်ဆက်လားဘုံကဘယ်အိမ်ဆက်မှာဒီမှာငါရွှေစင်းကြိုးကြိုးဆက်ဘုံနေဆရာအိမ်ကပြန်ဘုံပြန်ဆက်ပါတယ်မရေးတာလို့ငါတိရယ်ဘုံကလည်းငါတိရွှေစင်းကြိုးကြိုးအိမ်ကျတော့ဆက်ရွှေစင်းကြိုးကြိုးဆက်မင်းကပြတ်သက်တာပဲဘုံဆရာဒီမှာသူစလုံးမောင်းနေပါလေပြတ်တာဘုံဆက်လို့မရအောင်နော်ပြတ်တာရှိတယ်နော်အေးရစားရှိတယ်ဆက်ကြည့်ဟိုရွှေစင်ကြောကြောကလေအခုတော့အရင်နာမည်တက်လာရင်နော်ကျမတို့လေဘောကျုပ်ဈေးတရလူတွေကလေဟိုဆရာဘာတည့်ရဲ့သမီးလားလို့တော့မေးကြတာအဲ့တော့နင်ကမလို့ပြလိုက်တော့ဩဟုတ်မှာဟုတ်တာမဟုတ်ဘူးလို့ပြလိုက်တာပေါ့ဟုတ်တယ်လို့ပြလိုက်ပြီးရောဟာဟာမဟုတ်တဲ့ကိစ္စမဟုတ်ဘူးလို့ပြောမှာပေါ့တော့ကြာတနေ့ကျမလိန်နေဆိုဘယ်လိုလုပ်မလဲကဲဆရာတိကျတယ်ဝန်တန်းတယောက်ဖြစ်ပြောခဲ့ပါလားဈေးထဲမှာကတမီလေးပါမွေးစားထားတာမွေးစားတမီလေးတမီပဲပေါ့ဟာဆရာတက်မှာတမီလေးရှိတယ်နော်တော်တော်ငါဆောင်တာကျွန်တော်တော့မတွေ့ဘူးညာလေညာဈေးထဲမှာရွှေစင်ကြောကြောအကြောင်းကိုဘာလို့ပြောဟာဆုံးရပါပဲဆရာရေရွှေစင်ကြောကြောကလေဆရာမတည့်ရဲ့တမီးဖြစ်တယ်ဆိုတော့အကြောင်းဘာပတ်ဆက်တိုက်ညနေဖုံးမှာပါလာတယ်ဆိုတော့အကြောင်းဘာပတ်တိတ်ကလေသူတမီးကိုကြည့်ညနေဖုံးတင်နေဆိုတော့ဟာဒါကြီးပဲဆရာတော့ကြာကောင်းကောင်းနေဆက်ပြောဆက်ပြောဘယ်ဆရာဟိုကျွန်တော်တို့တော့မသိဖို့နိုင်ရတာပဲလို့သူတို့ကပြောနေတယ်ဆရာမင်းရတယ်ကွာဒီသိကြတဲ့အခုလုံးတော့ရွှေစင်ကြောကြောကြာတယ်ပါလို့ပြောနေပါလို့မင်းရတယ်ကိုတော့အဆန်းတဲ့တဲ့ဆရာမန္တရားကွာအမှန်တရားဘာတိကအမှန်တရားကိုကြိုက်နေအမှန်တရားပြောလို့ကတော့ပြောပါစေဟုတ်လားဘုံမပြောနဲ့ဒါကဘုံမပြောနဲ့ဒီမှာစကားကောင်းပြောဘုံချက်ပြောတာနင်ရတော့ညံ့တယ်နော်ရွှေစင်ကြောကြောကိုလူတွေစိတ်ဝင်စားအောင်တည်င်းနေကိုချက်ပြီးတော့မပွားခဲ့ဘူးလားဘုံတိုင်းကြီးဟာဆရာအေးဘယ်နေလိမ့်မပွားခဲ့တာဟောရွှေစင်ကြောကြောကိုလေဘုံမတင်မျက်နှာနဲ့အောက်ကောင်မကြီးကကား20စာချုပ်ချုပ်တယ်ဆိုတော့ခေလည်းပွားခဲ့တာဟောဆရာအဲ့တော့အခုမှမဟုတ်ဘူးဟုတ်ကဲ့ထုတ်လို့ပြောသူအမူရသူ့လူကြီးကိုကြိုက်ချုပ်တာပါလေငါနည်းနည်းလေးသူ့ကမြဲမြားဟာရှင်းစင်ကြောတော်တဲ့အကြောင်းလေးလူကြီးကပြောကြပါလေဆရာကျောင်းဆက်ပြောဒီမှာနားတော့ဟုတ်အဲကောင်းပြီဆရာအလားဟိုအဲ့ဒါပဲပီတိဖြစ်တဲ့ဆိုတာဒါပဲဟုတ်ကဲ့သမီးအောင်မြင်တော်ကိုငါဝန်တာအဲမိပါမြတ်တာလို့ခေါ်လေမိပါမြတ်တာမိပါမြတ်တာမိပါမြတ်တာစေချနာခြင်းကိုယ်ချနာခြင်းနှလုံးရင်ချနာခြင်းနဲ့ပြည့်စုံကြပါစေဒီနေ့မြတ်ကိုအောင်မြင်အောင်ပေါင်းပြန်လာပါစေဟေးဟေးစုပြီးလည်းပါအောင်ပြန်သမီးတို့ကိစ္စကားလိုဘက်ကခန်းငါနနာလုပ်ပြီးမယ်ဆိုတော့မိမိတို့လက်မခံရတာကားတို့သမီးတို့အတွက်ပါဒီအချိန်မှာပကာသနာလုပ်မယ်စာအဲ့ဒီအတွက်ကုန်ကြမယ်မျိုးသမီးတို့သားတို့ချီးရွတ်အကျိုးရှိရှိတုံးချစီခြင်းနဲ့စာနာနဲ့အိမ်မှာပဲမင်္ဂလာဆုံးလေးကျွေးလိုက်ပါလို့မိမေကပြောခဲ့တာပါသမီးနားလဲပါရမမေအဲ့ကျွန်တော်လည်းခွင့်တော်ပါမယ်ကဲပါနေသမီးကိုအေဘရဆောင်နေနေလို့ချင်တယ်။သွားကြတော့လေ။ညစားဖို့တားဖို့လည်းမမီနဲ့လာခဲ့တယ်။ဟမ်ဟိုအဲ့ဒီဖြူညကြာနေလာခဲ့တယ်လို့အေဘရကိုတရားပြောလိုက်နော်။တားလို့ဒီမေရောမအားဘူး။အခုတော့မှတားလို့လာကြတော့မယ်ဆိုလို့သူတက်တက်စောင့်နေတာလား။နေပြီ။ဆက်ဆက်လာတယ်နော်။ငါမီဆောင်။အေးပါဒီချလာပါမယ်တာရဲ့စီချ။အေးပြန်လိုက်ပါဦးမယ်ပဲ။ဟုတ်တယ်။ရှင်းမှာပါ။ရကြရင်လာလေ။ဟုတ်ကဲ့။ဘာလို့တော့
ောင်းမယ်နော်။အကြိုက်မမေလက်လိုက်ခင်နော်။ခပေးတို့တောင်းမယ်နော်။ကိုယ်ရဲ့သမီးလေးစိတ်မကောင်းဖြစ်သွားရှာပြီ။ဖြစ်လာမှတော့ဘယ်တတ်နိုင်မှာမလဲ။ခွင့်လွှတ်နိုင်ရမှာပေါ့။သူတို့ဘက်ကတာဝန်ချေရှာပါလေ။တူနီမီအေဘရဆိုတမီးလေးကိုရိတ်ကြည့်ပြီးလူကျင်နာမှာကမြအားလုံးဆောင်ရဲ့ပြေးနေတဲ့ဟာမင်းတို့အဲ့လိုလုပ်ခလေးတွေအဲ့လိုဖြစ်ကုန်တာမင်းတို့ခလေးကိုချစ်တာလေမှားနေတယ်နော်အလိုမလဲဝင်ကြိုက်လိုက်လဲဝင်ကြမလိုက်အေးငါလည်းမမှန်တာဆိုလက်ကိုမခံဘူးဟုတ်ပါလေကိုမှန်တာကိုသိပါလေဒါပေမဲ့လူတွေကတော့ကုလို့ဘယ်မှန်နိုင်မှမလဲကိုတခါတလေလဲမှားမှာပေါ့အဲ့ဒါကိုခွင့်လွှတ်နိုင်ရမှာပေါ့ခလေးတွေပဲဟာအဲ့တော့မိုးပြတဲ့မင်းလေမင်းအမလမ်းစီမျိုးလဲရတော့မင်းအမလို့ငါအိမ်ကိုလာခံမှာမဟုတ်ဘူးနော်မင်းယောက်ျားလေးမမောက်ဘူးသတိထားသတိရလဲဗျာတော့ဘာလို့နေလို့လဲတလွတ်ကြီးပဲဒီဘာမှမလုပ်ခင်ကြိုးပြီးသတိပေးတာနော်စိတ်ချတော့ပြည့်လို့ဝင်နေပြမယ်ဘာနေပြမင်းဒီစကားပါဟမ်ဘာပြောရမင်းပြည့်လို့ဝင်ဘာမှငါကလည်းမမောင်းနိုင်မယ်လို့ပြောတာပါပြီးရောဟဲ့ဗျအဖေဒီသားသမီးကိုချစ်တာအမေချစ်တာနဲ့မတူဘူးသားရဲ့သားလည်းဒီနေ့ကျရင်အဖေဘဝကိုရောက်အောင်ပါပဲအဲ့ဒီအချိန်ကြမှာဖခင်တယောက်ရင်မြင့်တာဆိုတော့ဒါအခုတည်းပူပြီးနားလည်မှာဒါမမကိုဒါဖေဖေကခွင့်မလွတ်နိုင်တာမဟုတ်ပါဘူးစိတ်ဆိုးတာလည်းမဟုတ်ပါဘူးသူ့ရဲ့အသိပညာကြီးတိုးတက်ဖို့အတွက်ဟန်ဆောင်ပြီးစိတ်ဆိုးနေတာပါလေဒါပဲဖခင်မြင့်တာဆိုတာဒါပဲအခုသမီးကိစ္စအဆင်ပြေတယ်အောင်မြင်တယ်ဆိုအားလုံးထဲမှာဝန်တာဆုံးကဒယ်ဒီပဲမိမိနဲ့ပြောတာပေါ့ဒီတော့စကားဆက်ပြောလို့ဘယ်နဲ့ကြောင့်ရထားတာလဲတဲ့ဟိုဂျေဇုတင်တဲ့ဟောင်းကောင်ကမိမိကိုခုလိုစာချုပ်ချုပ်တာဒီလိုမျက်နှာကြောက်မှာနော်မိမိတည်တာပေါ့ပြီးတော့အကြီးကပြောပြတယ်ဆိုတာလည်းဒီလိုမျက်နှာကြောက်မှာဒီလေးကိုသမီးကတ်ထားမှာနော်ဒီလေးကဂျီနီဆူပါစတားပဲตุนเน่ต้วยไม่ย่ายเพียงเน่ไถ่ตันมินนีဖြစ်ဖို့ဆိုတော့ဖြစ်နေတယ်။ဒါကြောင့်ပဲตุนမမီကရောက်ခင်ပေါင်းနေရတာ။ဒီဟိုဂျင်းညောင်းနေရဆိုမယ်လူလာတော့မဟုတ်စဲ။အဲဒီလိုချင်းပြောကြဆူကြတာပြန်မဖြစ်ပါဘူးဖြစ်။တမီးကလူလာတဲ့ပုံသွားသူများလည်းပြပြောအဲ့ဒီကြာမင်းတည်ပါလေတဲ့လေအမီလေးမားမယ်နော်ဒိန်းရင်ထဲမှာတော့အမီလေးအောင်ပြလို့ရှိအဲ့ဒါလည်းတည်ရတယ်အမီလေးကအညွန်တလူလူနဲ့ဟမ်ဒီအင်္ဂလိပ်ဆိုတဲ့ကောင်လေးကသူကြမ်းကြည့်တာဘသူလေးနဲ့ဘာဖြစ်တယ်ညာဖြစ်တယ်သမီးကြပြီနော်အဲ့ဒီမှာဘာလို့ဖြစ်လို့လဲဟုတ်ကဲ့သူရှုပ်တာကိုဘယ်သူမှအပြစ်ပြောမှာမဟုတ်ဘူးသူကယောက်ျားလေးမိန်းကလေးတွေကိုယ်တိုင်ကကိုကတ်တာပါလို့ပြောဒါကိုသမီးသင်္ကန်းစာယူပါမယ်ရှင်းရှင်းပြောရရင်သမီးအနေထိုင်တက်လို့ရှိသူကတော့လေးလေးစားစားကိုယ်ဆက်ဆံဟမ်မောင်လည်းနေလို့မရဘူးနော်အဲ့တော့ဒီမင်းသမီးနဲ့မတွဲပါဘူးဆိုရင်ကို့ရှိမှကြည့်အများကြီးထိခိုက်ပါတယ်တကယ်ပြောရအောင်သမီးသဘောပေါက်လားဟုတ်ကဲ့သမီးဟာအခုကုမ္ပဏီတစ်ခုနဲ့စာချုပ်ချုပ်လိုက်ပြီဆိုတော့သမီးတောင်းဝင်သွားတယ်အဲ့တော့သမီးကအရင်တုန်းကထဲနေတာထိုင်တာတော့လားအားလုံးပါလို့ပါတော့
မင်းကင်းဆန်ရမယ်လေးထားဟမ်သမီးနဲ့ဒန်းတူတိုင်ဘက်တည်းရှိတယ်ဆိုတာဘယ်လိုလဲနော်ခင်ဗျားကြီးကတော့ဒယ်ရီတက်နိုင်တဲ့ဘက်ကနေဒယ်ရီလုပ်ပေးလာဆိုတော့ခဏလေးနဲ့ပြီးဖြစ်ပါမှာအခုစာနေစင်းကနေပြီးတော့သမီးကိုပန့်ဖို့တာတော်တော်ထိရောက်တယ်နော်ဒါသမီးကိုတွေ့ဥပအချိန်မှကြာဟမ်ชวยซินจอกๆชวยซินจอกๆนะฮะฮะโอเคก่อนแล้วก็โหละไปวิ่งมาแล้วนะไปลาจองเลยแหละอ๋อเมินลากว่าเอลิสไลท์ทําซะจบจับเบี้ยเอาเบี้ยมาผิดจ้ะอะกูไปสักห้าไปสักห้ามาမလာဘူးကွာမလာဘူးဒလောက်မိုက်တဲ့ကောင်ဆက်မစစ်ဆရာဘယ်မှာဖြစ်လို့ပါကွာမိုးပြတဲ့ရံဖြစ်လို့တဲ့စခန်းရောက်နေတယ်လေဆရာစခန်းဆက်မေပွင့်ဖြူငါမိမ့်မသူဆက်တာစခန်းရောက်နေတယ်တဲ့ဆရာဒါဆိုဆရာဘယ်လိုမှဖြစ်မလဲမေပွင့်ဖြူတော်တော်အတုံးမကျတဲ့မိမ့်မကွာမင်းကလေးမထိန်းနဲ့လို့အခုလို့ရှောက်ကုန်တာဆရာရေဟိုမကြီးကလည်းလုတ်တဖက်နဲ့မလားဆရာရေဟိုမှာဆရာတည်ရေအခုမှတော့ပြည့်တည်နေပါတယ်ဆရာတည်လိုက်ပြီးမျက်နှာပြမှာပြင်မခဲ့တာဆရာတည်လိုက်သွားတယ်ဆရာတည်ရှက်ကွာရှက်ကွာဘာတည်ဆိုလဲကောင်အမြဲအမှန်အမြဲအမှန်နေတယ်ရေစခန်းလိုက်ပြီးဖြည့်ရှင်းလိုက်လို့ငါဘယ်တော့မှမလုပ်ဘူးကွာဟိုမကြီးကဆရာတည်လို့ပြောလိုက်ဆိုတော့ခဏပြပြလိုက်သွားလိုက်ပါလားဆရာတိတ်ဟုတ်ပါတယ်ဆရာတိတ်လိုက်ပါလားဟုတ်ပါတယ်ဆရာလိုက်သွားလိုက်ပါလိုက်သွားပါဆရာတိတ်ဟာဘောလုံးဒုက္ခပေးတဲ့ကောင်ကွာအခုဘယ်ပြန်ရောက်ကြလဲပါလေပါလေအဲစကားပြောလေဂျာလီနစ်ဘတ်ဒီတားဆိုတာသိပါလေသူ့ဘေးကိုလိုက်လာလဲဆိုတော့လေလေးစမ်းတော့ဆက်ဆောင်ပါလေ။အာမကပြေးလို့မရတာတော့တဲ့။ဟုတ်မှအကြောင်းလို့ပြောတာပဲဒီလိုလေ။ကျေးဇူးတင်ပါတယ်ဘရယ်။သားလေးကစခန်းဆိုလဲတစ်ခါတော့မှရောက်ခွတာမဟုတ်ဘူး။ဒေါသလေးကဖြစ်ကြတာလေ။အခုလဲသူတအားကိုကြောက်နေရှာတာ။ဟုတ်ပြီကောင်းပြီ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ဖြူစီကိုဖုန်းတိကျပြန်ဆက်ပါနော်။ဖြူဆောင်နေမယ်နော်အီဘရယ်နော်။โอเคจิซูมาเลยสิโอเคโอเคโอเคได้แล้วเนาะมีไปแล้วตู้ตังเงินมีสวยเลยเนี่ยต้ายมาตุยไปคุณญีตองเจอเลยเนี่ยตังเงินอ่ะดูๆยอมมาเลยปุ๊บมา325อ่ะอาม่าก็ไม่อยากออกสู้นี่กว่าเม้งก็เลยญาติน่ะด่าให้กูหลีไปไล่ฉินเนี่ยเสร็จไล่ตาสักครั้งงาออกจี้แต่เม็ดลงงาไม่ใจหูเนาะပါသမီးကိုလိန်မာယဉ်ကျေးအောင်မဆုံးမနိုင်နဲ့မိပါလဲနေလိုက်ဖို့ကောင်းတာခိုင်စော်လို့မရိုင်းတာပဲရံဖြစ်တော့ကတော့အတူတူဖြစ်ကြပြီးတော့မောင်လေးကိုတယောက်ထဲထားသွားသူရုံပါလေတော်စမလေးညီမောင်ကိုကလူဆုံးကောင်းလို့ချင်တော့နေရံဖြစ်ကရင်တက်ခနဲ့ဆို तू ကရိုင်းလိုက်ရမှာ तू ကထိုးလိုက်ရမှာအခုဖြစ်ပြီးတော့ဘယ်မလဲ तू အပေါင်းတင်တယ် तू ထားလို့ထွက်ပြေးကြပါလေဒီလိုပဲဖြစ်မှာပေါ့ဒါဒီလိုပဲဖြစ်မှာအဲ့လိုဖြစ်မှဆိုလို့ငါမင်းကိုခဏခဏပြောဆိုမှမဆုံးမှမဆုံးမှမင်းလုံးမှမလို့ပဲအခုကြည့်ကဲဂျာနယ်လစ်ဘာတိရဲ့တာရိုက်မှုနဲ့အချုပ်ခံရတယ်ဒါထောင်ကြောက်မှနေဘူးနော်မင်းပေါ်ရင်းမတွေ့လေကိုဖြစ်ကိုခံရှင်ကျမသားလေးတွေဘာမှလုပ်မပေးတော့ဘူးလားဘာမှလုပ်ပေးလို့မရတော့ဘာမှလုပ်ပေးလို့မရတော့စကားမပြောရှင်းတယ်တစ်ဖက်သားကြည်ရင်တော့ဥရီအတိုင်းတော့ဆောင်ရွက်မှာဒီလိုလုပ်ဒီလိုပဲဖြစ်မှာပဲအဲ့လိုမဖြစ်ရင်စားရမလုံနဲ့ငါအမှန်တရားဘက်ကမမှန်တယ်ငါလည်းမလုပ်ဘူးသူမှလုပ်ရင်ငါအားမပေးဘူး
ကျမဝင်းနဲ့လွင်ဝေးထားတာရှိနေရှက်လို့မာကြောနိုင်ဟာငါမာကြောတာမဟုတ်မေပွင့်ဖြစ်ဘူးဥပဒေဆိုတာရှိတယ်ဥပဒေကိုချိုးဖောက်တဲ့လူဆိုရင်ဟမ်ဥပဒေပေးတဲ့အပြစ်ကိုဘယ်သူဝဲပြီးခံရမှာမင်းရောငါရောအဲ့ဒါကိုနားလည်ထားမင်းသားငါသားဆိုပြီးတော့မမှန်တာတွေရှော့လုပ်နေရင်ဥပဒေဝန်ထမ်းတွေလက်ခံမှာမဟုတ်ဘူးနော်အေးငါရဲ့ဂုံဝိခါဘယ်အစစ်စီရောက်သွားမလဲဘယ်သူမှမကိုမမစင်နဲ့ငါအမှန်တရားဖက်ကဒါဆိုကျမသားတွေတောင်းကြတော့မဟုတ်နော်လောကရန်တရားဆိုတာကိုမင်းနားလည်စားမှာပေါ့ဘဝမှာဘယ်လိုဆိုးကျိုးကောင်းကျိုးတွေနေမယ်ကြုံကြုံမတုံမလို့ရင်ဆိုင်နဲ့ပြင်စင်တာပဲစီရဲဆိုလောကန်ချမ်းသာရဲဆိုလောကန်တူတူပဲအဲ့ဒီအသည့်ကိုမင်းကောင်းနေထည့်ပြီးတော့မင်းရင်ဆိုင်လိုက်အဲ့ဒါဆိုမင်းသက်သာဘယ်တော့မှမမှားတော့ဟမ်အဲ့ဒီတော့ဘာရောက်တော့မှလည်းမမေးတမမမေးတက်ဆက်ပြီးစူးစမ်းကြည့်ကြတာပေါ့နော်ကျွန်တော်မှမင်းရဲ့ဆက်လက်ကောင်းပါလေလောလောဆယ်အာမခံမရပါနဲ့ဂျုံတို့နဲ့ကရအောင်စူးစမ်းရမှာဒီဒီတဲ့ဒီဖြောင်းမတဲ့လူဆိုတော့ဘယ်မှလုပ်ချင်မှမလဲကျွန်မစိတ်ကတော့မှမနေဘူးလေ။အမလေးကမတည်ရင်ရှင်မတရားကြောင့်ကျွန်မသားလေးဒုက္ခရောက်တော့မယ်ချစ်တယ်။ဒီမှာမိရွှေစင်မင်းလုံရက်ပြေကိုရက်တန်းကရက်လိုက်ရှေ့ဆက်တိုးမယ်ဆိုရင်ဒုက္ခလလိုက်တွေ့မှာ။မမရလေဘာမှမဆိုင်ဘူး။သူနဲ့သမီးတနေ့လက်ထပ်မယ်ဆိုတာမမသမီးပြောခဲ့တာပဲ။ဘာသာဝါမတူပါဘူး။ညီကနိုင်ငံကျော်မင်းသမီးညက်ကျော်ဈေးရောင်းလာညီမဆက်လာမှာလေသူနဲ့သမီးငယ်ငယ်လေးတွေကတန်ရုံးစင်ဖြစ်ခဲ့တာမမေကိုင်းသမီးကသမီးအမြဲတမ်းလှုပ်ပေးခဲ့တာကြီးပဲအခုတော့သမီးအိမ်နာကိစ္စသမီးမှသမီးစဉ်းစားဆုံးဖြတ်ချင်တယ်တော်စားဒီတခါဒီအကောင်ရဲ့အဆက်အသွယ်တို့ကသိရင်ငါဆုံးဆုံးနဲ့ဒါပဲဘာလဲအေးစိတ်ညစ်တာတငယ်ကိစ္စပါလာပြန်မီမင်းသမီးလှုပ်တယ်လေရီစာမချောက်တော့လဲမမီရဲ့ထားလဲညီမမသိအောင်ထားပေါ့ဒီတော့အထမ်းမှာအချိန်ပြည့်ရှိနေတာအမေမသိအောင်ဘယ်လိုထားမလဲမမေရွှေစုံလေးအဲ့ဒီကိစ္စကူညီအောင်တွားလို့လေရွှေစုံအရင်အထံလွှဲနေပြီတွားလို့လေရွှေစုံဘသူ့ဘောမှာလည်းမယူနိုင်ဘူးအမလေးခေါင်းကြီးကိုက်လိုက်တာဟာခေါင်းကြီးကိုက်လိုက်တာအမမေဟိုယောက်ျားရှူပြီးရင်လေရွှေရှင်ဆက်ရလို့ရသေးလားဘာသာလို့လို့ရတာဒါဘာဖြစ်တာဟာဘာဟာကြည့်ပါမကြည့်ငကန်းနေဆက်ဆိုပြီဟွန်းဒီလိုသားမိရလေမင်းရတမျိုးသမီးရတမျိုးနဲ့အိုင်းမွေတာပဲခဲပဲအင်းလူငယ်ကြီးအနေနဲ့စိတ်လိုက်မှမလောက်ကြတာတော့တဘာဝဒါပေမဲ့ကျွန်တော်တို့ဥပဒေအနေနဲ့ဒီကိစ္စမျိုးခွန့်လွတ်လိုက်ရင်လူငယ်ကြီးအနေနဲ့မစင်မကျင်စိတ်လိုက်မှမလောက်ကုန်ချင်မခက်ပြီဘူးလားဟုတ်တော့ဟုတ်ပါရဲ့ရှင်ကြီးရဲ့ဒါပေမဲ့သားလေးကိစ္စအတွက်ဓာငွေလောက်နဲ့ပြီးတဲ့ပုံမှပြောင်းကြည့်ရောမကောင်းပါနဲ့ဒါတော့ဥရိကြံမေးကဆုံးဖြတ်မှာပဲဟိုပုံမှ33လို့35လို့ဆိုရင်ကတော့အမကလည်းရနိုင်နေဓာငွေလောက်နဲ့ပြီးနိုင်ပါလေဖြစ်အောင်ကြိုးစားဖို့ပါရှင်ကြီးရဲ့အဲ့ဒီ34လို့35လို့ဖြစ်ဖို့ဆိုတာကလည်းဒေါသဖြစ်ခြင်းသည်အချင်းချင်းဖြစ်ရမယ်ကျုပ်ရဲ့ပြည်ရမယ်ပြီးတော့နာကျင်စည်စည်ကိုမသိတန်ရာလို့လဲဆိုထားတယ်ဒီတော့အခုမိုးမြတ်တဲ့ဖြစ်တဲ့မှုဖြစ်စင်တဲ့ကြည့်ပြန်တော့တိတ်မနီးစပ်လာဘူးဟောဘာတည်းလဲတခါမှလာပါလားခလေးကိုတော့စိတ်ဆူးနေရတယ်ဟုတ်ပါတယ်သူ့ဖေကသိစီကန်းကြီးတာသူ့သားကူးလို့ဖြစ်တာပြီးတော့တော်တာလည်းထွက်ရှက်လည်းရှက်ဖြစ်နေလေ။တော်မေပြည့်ပြီလည်းပြန်မလာပါဘူး။နားလိုက်ပါဦး။ဟိုဆွေရတဲ့မိမတော့လေရင်ဆိုင်ရုံပေါ့ဗျာ။ဖြစ်စားဘူးအကြီးကြီးတုံးရိုက်နေကွာဟမ်ဒီကောက်ခေါဒီပထမဦးဆုံးစာမျက်နှာဒီ
ဟုတ်ပါပြောင်းဒီနားကျရွှေစင်ကြကြောတီးလေးလေးလည်းမထုတ်တဘုံတရောင်းနေတော့လေးရောင်းတော့ဒီချင်းတဘုံကိုဦးထက်ဆယ်မျိုးလောက်ဆေးရှိလေးသုံးလိုက်ရင်တက်တယ်ဟမ်မတက်ဘူးလားတက်တယ်တက်တယ်တက်တယ်ဗျာတသမာလေးတခါကောင်းမမြင်ဘူးဟုတ်တယ်ဆရာဟိုဒီဖိတ်စာအောင်မြင်လို့ရှိရင်လေဒီအကြောင်းမပြောဘဲနဲ့ကိုနေမှာမဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘုံဘုံကျောဆိုစင်ကြီးဘာဒီကြောင့်ငါတမီရွှေစင်ကြောကြောအကြောင်းနာမည်တီချာတက်ပြဟုတ်တယ်ဟုတ်တယ်ဆရာတမီဆရာတမီဆိုရင်ဆရာတမီဆိုလို့ဆရာသားလေးကြည့်တော့ပြတ်သွားပြီနာမည်ချာပြောလေအဲ့ဒီလူကြီးကနာမည်မလိုက်ဘူးလွတ်ပါစေဆရာလွတ်ပါဒီလူမပြူမိမိဘူးတဲ့ကွာကိုယ်လေတိုင်းတော့ကောင်းပါပဲတံငွေလောက်နဲ့လည်းပြီးကြည့်ပြီးတော့နိုင်တယ်အမေတကအချုပ်ကြရင်တော့သူ့အချုပ်ထားတဲ့ရစ်တော့ရှော့တွက်ကြဟုတ်ကြမလားဟာဒါထားတော့ဒါအရေးကြီးပါအရေးကြီးတာကအခုအောင်ကုမ္ပဏီကအခုဒီရွှေစင်ကြော်ကြော်လို့ရေကတော်ဝဲကိစ္စစိတ်ဝင်စားတယ်သူတောင်းယူကြည့်နေတယ်ဘလောက်ကုန်ကုန်ငါတော့တော့အဲ့လိုပန့်ဖို့မဲ့လူရှိလို့ကရမ်းကျင်တယ်။အဲ့တော့မင်းတို့ရုပ်ရှင်ဂီတဖြန့်ချီထုံးအကုန်ပိတ်။ဟုတ်တယ်။တက်တန်းဆက်။ကြောင်စီစီနေငါ့ကိုကြည့်တောင်ကိုခွဲပေးမယ်။နော်မကြောက်ဘူး။အဲ့တော့ကီကီကဆန်နေစီအုပ်စုအကုန်တောင်းဝင်ဘူး။ဟုတ်တက်တန်းကရုပ်ရှင်ဂီတဖြန့်ချီထုံးဟမ်ဟုတ်ကဲ့နိုင်လား။ရောက်နေစက်တယ်။အေးအဲ့တော့မင်းပြိစာကိုင်းနေတစုံတူပါများမင်းကိုပြုံးပြရင်ပြိစာတကားကိုင်းအပြည့်ရဆရာလူတွေလာဖို့လို့လေဒီကတော့သူစက်တွေကမှမဆိုင်ဘူးအဲဒါတော့မမတက်ဘူးမသူလည်းလာချင်လားမှလာမှာပေါ့ကွာနေ့ရက်တွေ့ဖို့ဒီတပွဲတဲ့နဲ့ရွှေစင်ကြော်ကြော်တော့ပေါက်ပြီရမူဆိုင်ရာဥပဒေပုံမှား35တွင်ပုံမှား335၌ပြဋ္ဌာန်းထားသောအချက်မှားများတစ်ပါးမည်သူမဆိုတို့ရောက်သောသူအားမိမိအလိုလျောက်ပြင်းထန်နာကျင်စေလျင်ခိုးသူကို9နှစ်အထိထောင်ဒဏ်တစ်မျိုးမျိုးချမှတ်ရမည်အပြင်ငွေဒဏ်လည်းချမှတ်နိုင်သည်ဟုပြဋ္ဌာန်းထားပေသည်ရခိုင်သည်ကျောင်းသားတူဖြစ်ခြင်းတခင်ကအလားတူပြစ်မှုမျိုးကျူးလွန်ခဲ့ခြင်းမရှိခြင်းလူငယ်တူဖြစ်သည်ဖြင့်စိတ်လိုက်မပါပြုမှုခဲ့မိခြင်းတို့ကြောင့်တင့်တော်သောအောက်ပါအမိတ်ကိုချမှတ်လိုက်သည်အမိတ်အဘဥပတိတာအသက်19နှစ်ရှိတေခါမိုးပြာတည်သည်ပြင်းမှုဆိုင်ရာဥပဒေပုံမှ325အရာပြင်းမှုကျူးလွန်ကြောင်းထင်ရှားသဖြင့်အလုံးနှင့်ထောင်ဒဏ်6လကြာခံစေရန်အမိန့်ချမှတ်လိုက်သည်ချုပ်ရဲများရှိကချုပ်ရဲများကိုထုံးလုပ်ခံစား권ပြုသည新批下来的这种叫过于了阿龙啊没见过这版的一个呢我 video 透露的阿龙呢就能过于了一下的35呢36呢8呢够没我阳光片起的吧送我所以就能跳过了哎够了够了够了有个片啊我所以是有告你的戏啊嗯不管的是啊对是啊对这版
သမီးလေးစစ်တာဘာဖြစ်လဲလေဘာဖြစ်လဲကျမသမီးလေးဘာလဲရွှေစင်းကြောကြောဘာဖြစ်ဆိုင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 ်ဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲရွှေစင်းကြောဘာဖြစ်လဲကျမသမီးညကျော်လောက်လိုက်သွားပြီစစ်အစ်တင်ဘာညကျော်လောက်လိုက်သွားဘာညကျော်လဲဘယ်ရညကျော်လဲဘာလဲဘာညကျော်လဲလုံးဆောင်မအောင်ညကျော်ဆိုတာမင်းကငါစေးထဲမှာဆေးရောက်တာဟုတ်ပြီဆေးရောက်တယ်သမီးရွှေစင်းကြောနဲ့ကဘာလဲရှင်းရှင်းအောင်ပြောตุรุเนี่ยกว่าดิจ้องนี่เนี่ยเงยยีซ่าดิเด้ฮะเราจะมาเสียติโกป่วยไม่ပြောมีกูเสียติเองอะกูรู้ตุรุไล่ตัวอ่ะจ้ะไล่ตัวอ่ะจ้ะငါမှုဖွင့်ရမှာပေါ့ဒါပဲပေါ့အေးပြီးရဒါပဲဟင်ကိုပြရမလို့ဒီကိုေဖြူလဲခုတလောဘလူအခုတို့နေဖြီးစည်းနေတယ်မသိဘူးဟိုတလောကအပြေပါလေရမယ်ဆိုပြီးစမ်းချောင်းကဖြူဖြူသိမ်းဆိုတဲ့မိမကိုပေးလိုက်တယ်ငွေ6သိန်းလိန်လိုက်ပြီပေါ့ဟင်ပါပြီပေါ့ငွေ6သိန်းကိုကရူးရူးသားသားนะพูอ่ะช่วยฉีมากจังชาท่าอ่ะผู่มาในซีวายทุกข์ลุมูยี้ตอกานี่ผีซีนี่ล่ะเว้ยสิ้นล้านเนี่ยตัวนี้ยาพิษจาโดเลยกูยี้แมเนเจอร์อีเมรุสิตั้วเอาเหมมาโดรซาป่วยแม่เฮกว่าแม่เฮสวยกูว่าตะมี้ရှင်กูว่านามาบ่กูว่าแลตะมี้ล่ะยังซ้อมมาบ่โตนี่โหตีขามีเสร็จสรรมาลูกผู่มาไอ้ทุกข์นี่ญาณนี้เว้ยกูโตนี่อ่ะตะมี้โหအဝင်စားလိုက်မတွေ့ရဘူး။တားမော့လည်းမျောတာပေါ့ကိုရဲ့အမေနဲ့အမကနှစ်ပတ်မှတစ်ခါတွေ့ရတာ။သူကနေရာစလုံးကိုတွေ့ကျင်တာပေါ့။တားမော့လည်းပိန်သွားလိုက်တာကိုရဲ့။ဖြူဖြူစိတ်ကိုမချမ်းသာဘူး။သမီးရတဲ့သူ့မောင်ကိုတွေ့ချင်းမလိုက်ရဘူးဆိုတော့တူနီကိုသူဘယ်ကျင်းနှပ်ပါမလဲ။အကျင်းနဲ့လည်းဘဲတတ်နိုင်မှာပေါ့။သူကယောက်ျားလေ။သူလွတ်မှဖြစ်တာပေါ့။กูกูกูทําอยู่เลยกูสิมกาผิดตัวล่ะเองกูพูดดิผู่ปิดป่ะผู่ปิดป่ะกูดิโลมอมๆประมาณเนี่ยเปลี่ยนล่ะเนาะผู่ดิโลမျိုးสกาดิสิไม่ပြောได้มุผู่อ่ะเลยอเมียดาโลม้าเนราเวกูอ่ะลูกติมาบาไปตะเนกูม้าดาม้อนี่ดิผู่ตําเนี่ยยกผ่อนเลยมั้ยล่ะกูเนาะกูเอ้ตึกบ่าร้องตึกบ่าร้องกูเอ้กูผิดล่ะมาร้องกันดีอาไดหมดกูเอ้ตึกจ่อเนาะชูตามยายต้อยให้มั้ยเนาะกูเนาะพี่จ๋อเนาะ
Now